ကျေးဇူးရှင်ဆရာတော်ဖျားယနေ့နနက်ခင်းစင်ရင်ကျင်းပပြုလို့အပ်သည့်မြမနှစ်တကူနှစ်ဆန်းတရက်နေ့အထူးသမတပင်တရားဝဲနှင့်ဆက်လင်း၍တရားတော်များဟောကြားချီးမြှင့်ဆုံးမတော်မူပါယံဖျားတပည့်တော်ခြေတော်အစုံဥခ၍ရိုသေစွာလျှောက်ထားအပ်ပါသည်ဖျား35ခုနှစ်ဒီကုလားဝိဇ္ဇာ33ရက်2023ခုနှစ်ဧပြီလ19ရက်တနင်္လာနေ့မြန်မာနစ်ဆန်တရက်အနေတိုက်ဒေသကြီးပြုနေခရိုင်ပြုနေမြို့နယ်အောင်ချမ်းသာရောဓမ္မသာယသဒနာစင်တာကျောင်းနေဓမ္မရတိမဟာဓမ္မတပါဓမ္မယုံကျောင်းတော်ကြီးတွင်ဆင်းခြင်းမှာပြုလို့အပ်သည်မြမနှစ်တကူနေဥကာလနှစ်ဆက်တည်းနေ့အခါသမယ၌ခြင်းမှာပြုလို့အပ်သည်အထုဓမ္မတပင်ခန္ဓာ၌ဟောကြားအပ်သောတွေ့တာမှုကိဉ္စီလွတ်မြောက်ခြင်းအပိုင်သုံးတရားတည်တနာတော်ဒီကိဒီတုတ်တန်လေးကိုပြီးသက်အယူချရတဏ္ဍသင်္ခယဝိမုဒ္ဓတဏ္ဍခင်း၍လွတ်မြောက်ခြင်းသူရဲ့အထိပယ်အစ်စ်မှကတော့ဝိမုဒ္ဓဆိုတာလွတ်မြောက်သူတဏ္ဍသင်္ခယဆိုတာတဏ္ဍခင်းရနိဗ္ဗာန်ကိုအာယုပြု၍လွတ်မြောက်သူလို့ဒီလိုနိဗ္ဗာန်ရတယ်သောတာတိပန်နာမည်ပေးတော့အလွယ်မှတ်ဖို့အတွက်တွေ့တာမုတ်ကြီးဝင်လို့မြောက်ချင်းလို့ပေးလိုက်တာနော်အဲ့တော့ဒေဝတရဲ့မတူဘူးလို့မှတ်လို့မြောက်တယ်ဆိုတာတွေ့တာမှုကလို့မြောက်မှာတကယ်လို့မြောက်မှုဖြစ်တာကိရိတာရဲ့မှာတွေ့တာမှုကိရိတာကအပြင်းထန်ဆုံးအလုံးလုံးဆုံးလို့ပြောအောင်အဝိဇ္ဇာနဲ့တဏ္ဍာအစစ်မှမတွေ့ရအောင်ဖုံးကွယ်ပေးတာဒါသူ့အလုပ်ပဲသူကကာပေးတာပဲရှိတယ်နော်ကာပေးတာအမှန်မမြင်အောင်သူကကာပေးလိုက်တယ်လုံးသူကတဏ္ဍာသာဖြစ်တယ်လုံးတဲ့အရာတဏ္ဍာသာဖြစ်တယ်အဝိဇ္ဇာကကာယုံကာပေးတာတဏ္ဍာကအဝိဇ္ဇာကပိဋ္ဌာလို့အမှန်မမြင်နဲ့အာယုဘောမှာတွေ့တာတွေ့တာမှုကိုအကြောင်းပြုပြီးတော့သိမ့်ပိုက်တဲ့တွေ့တာမှုကိုအကြောင်းပြုပြီးရဖို့ချူစားတယ်သိမ့်ပိုက်တယ်အဲ့ဒီကနေစပြီးတော့အကုသိုလ်တွေဆက်တိုက်ဖြစ်သွားတယ်သူ့နောက်ကတတိတတညိလိုက်လာတာစဉ်းစားကြည့်လေတဏ္ဍမှုတဏ္ဍဖြစ်တဲ့နောက်မှာပြဿနာတွေအတစီတဏ္ဍနေ။ဘာပြဿနာတော့ဆိုတော့ကိရိတာတွေဖြစ်တာပေါ့ဗျာ။နော်။ကိရိတာတွေဖြစ်လာ။တဏ္ဍမှုကိုအကြောင်းပြုပြီးတော့ရချင်းလာတယ်။ရချင်းလာတယ်။ရဖို့ကြိုးစားတယ်။အဲ့ဒါတွေအလောတဏ္ဍမှုကစားတာ။ရဖို့ကြိုးစားတယ်။ဟုတ်တာဖြစ်စေမဟုတ်တာဖြစ်စေလုပ်တယ်။ရပြီးရောဆိုပြီးတော့ကျိုးစားအထုံးမှုတွေလုပ်တယ်အဲ့ဒါကြောင့်မလို့ဘဝကြီးကိုဖန်နေပြီးတော့ဒီဘဝကနေနောက်ဘဝနောက်ဘဝတစ်ခုကနေဟိုနောက်ဘဝတစ်ခုကိုခေါ်ဆောင်သွားသူဟာဘာလို့လဲဆိုရင်တဏ္ဍပဲဖြစ်တယ်တဏ္ဍကဥဆောင်နေလို့တဏ္ဍကိုဘဝနိတိလို့ဘဝကိုဆောင်ဖို့သူဆောင်ပို့တဲ့အရာဖြစ်မြတ်စွာဘုရားကဟောတာဖြစ်တယ်လောကတရားတွေဟာဒီဘဝကနေဟိုဘဝခုသွားတာတွေဟာတဏ္ဍာဆိုတဲ့အဖို့နဲ့သွားတာပဲဖြစ်တယ်နော်ခြေကျော်ကလည်းတဏ္ဍာရဲ့ခြေကျော်ပဲပုရုဇေနဲ့ပုရုဇေနဲ့အလုံးကတဏ္ဍာကျော်ဘဝကလွတ်ကြဘူးတဏ္ဍာခိုင်းစီရတဏ္ဍာဆွဲရတော့လိုက်နေကြတာကော
ติดตาตาย่อมไม่ได้มันตายติดชาไม่จี้ตัวก็รู้ญาณเนี่ยเต็มป่วยตัวเลเฉลุไม่เทียเอาดูก้าวซ่าออกลงได้โดดเทียแต่หน้าหาอลอบ้านน่ะเตะปอแต่ถ้ามึงจะเอาอยู่บิไปกิสาไปเพียงๆหุ่ถาลุไม่หุ่ถาลุไม่หุ่ถาลุได้เลยกูตรวจดูสุบิรจินัตนี่ล่ะเนาะเออตัณหาเอออุสาหมู่นี่ปอ ทุกข์เนี่ยทุกข์ลุ่นน้ำยุ่งสิลูกใจถ้าก็ทุกข์มาใจถ้าก็ทุกข์ทุกข์สุดาใจถ้ายาวุเรดดันนากาเสียสาวที่เนี่ยชาจะลุล่วงทุกอย่างเลยบ่ดันนากาตัวเสียสาวไปทุกข์ตัวใจไปเลยทุกข์เนี่ยจะตัวเสียทุกอย่างเลยอะไรอย่างนี้ ทุกข์เนี่ยปฏิลาลุเชนดันนากาเสียสาวีโรอวิสากันเอาไรเอาได้กะทุกข์กิสาจารอวิสากันอุสาไรเดทุกข์มันมันตีองกาบีไรเดเอรอดันอาทุกข์เลยใจต่อแล้วใช่ไหมที่กะเอรอลุลุดันนาเวทุกข์ปีนได้ใหญ่ลุกอวิสากะทุกข์กูมันยังองกาบีเด กาบิไลโดดันนากะอาจารย์พิจารณาแล้วนะเวลุทาเวกลัวเราแต่จะวุปริสัตว์บุปผาบุลานับชาสุดยอดอันนี้นักคุณนี่นะฮอร์อะไรตัวที่ชาจะเส้นละลุชิได้เป็นปอบาร์เนาะที่ชาเส้นเอ้อตู้ลูกตู้มาแล้วเอาไว้ใจลูกอะ มันตบว่ามาบอกองค์กาบีระเวซ่าสวัสดิ์ตรวจว่ามหัศเป็นตรวจว่าลูกเทนเนอเลซาปีทาร์เวซ่างามหัศเป็นงาลูกเทอกูไปงามหัศเป็นกูไปเนลูกเทอกาบีนี่ระเวซ่ากาบีนี่ดีเจ้าดันอะไรวิจัยได้มันไม่ดีลูกเจ้าเวชเด แต่เจ้าวิสานเนี่ยดันนาบริษัทบอกแบบว่าอุสาวเนี่ยบริษัทบอกแบบอุสาวเนี่ยสระเพราะว่าอุสาวเราเปล่าเจ้าเนี่ยจูเนี่ยสัสสิบสองแล้วเจ้าดันนาติงขยะวิมุตตาแต่ดาวมุกเกี่ยมลมยาวไหนไหมแต่ดาวมุกเกี่ยมเออแต่ดาวมุกเกี่ยมออกมาแล้วอ่ะมันยังออกแล้วแต่ดาวมุกเกี่ยมอุดไปแล้วอ่ะ อวิสาอุเพียอวิสาเพรหามันยังละพงเวทาราลีกลุ่มชาวเพชรชาบีเพชรชาบีเลยเด็กครับว่าเช่นเช่นนี้มันดีต่อเลยเอร่าอวิสากับอวิสาพิจารณาบ่เนาะอวิสาอุเพลายเด็กครับว่าดีเนี่ยอะไรดีเนี่ยเนี่ยจีเด็กครับจารว่ามันเดียวตัวเองกระเป๋าดอกดาบปลาลูกอัดดอกดาบ มันด้วยอุกอาทุระกูอ่ะมันด้วยละไม่ด้วยละดาวที่กัดเท้ากระเป๋าอาทุลุสีบีนี่นี่เด้จินนันนี่เด้ท่าท่านนาลานี่จะทำอะไรเนาะจะดูยันดูมาไม่ดูมาพูดอีกกูเข้ามาไปเข้ามาไปเดชาเราอยู่คนละเวตัวอารมณ์ได้บุ่ยเด้อารมณ์บ้านนั่นเด้กูชูสีบอลุเทียงลุทาร์ อาจารย์เอาไว้สานเนี่ยนะเอาไว้สานชิมยาละตุลุนกุศลงาลีกาเพียเลยตุลุนคาร์เรเน่มาเปียวสุลุรากาเสกุลีกขวดใจมาเปียวเดียร์เลยแต่ขวดเนี่ยไม่เอาตอนนั้นไม่ได้เป็นเนี่ยอาเปียวต่อรัวเลยแต่การากาบีเป็นเนี่ยอาเปียวต่อรัวเลย นากาบีเนี่ยเป็นเนี่ยเนาะชีวิตจิมาเร่เส้นเอวเพชรชาบีเดรัตเมเรจารอจนจำเสียวเพชรชาบีเดถ้าดาวตามันยังน่าบุกมาวาดนาสุราลิเชย์เดโลวายเสียก็ดามุสเอกวาดนาลิเชย์เดพยากรรวยจันเนบุกเรียวาดนาวาดนาสุราคิริดายะเสียงตัดดีเด พี่อะเปลี่ยนเนี่ยพี่อะรีกูต้มยังไงไปเป็นนักนิจจันติเด้อเนาะ
အမြဲပလည်းနဲ့အမြဲရည်တုံးပြလိုက်တယ်အနံ့နေတော့ခြံသေးတယ်အဲ့တော့ကုသနဝရှိတဲ့ကိရိတာတွေကိုရှင်းပြလိုက်တယ်အနံ့နေခြံသေးတယ်အဲ့ဒါဝါဒနာလို့ခေါ်တယ်နော်ဝါဒနာဆိုတာအနတ္တကိရိချမ်းနေတဲ့ကိရိတာရဲ့တတိလို့ဒီလိုတွေပဲသူရဲ့တတိလေးချမ်းနေတယ်ရဟန္တာပုဂ္ဂိုလ်တော်မှာပဲဝါဒနာမပယ်နိုင်တော့ มหายานกายเนี่ยยานมากิริตามกุฏิอุโลดอกเยอะจังนะตัวเราบ่ฮู้วาทนาบ่แพ้နိုင်น่ะอ่อจะสอบพี่อัตถะบ่ไปสิเดจั่นน่ะปกุริยะปาทนาတော့จั่นเด้ตลอดไอ้วาทนาฮะอะเยสิบ่หล่อออกหมอกดอกอุบ่เลยเนาะนั่นนี่ก็มุมาหมอกผู้บ่อะดุสุโดเลยบ่ถ้าจัง ยัสสัพพะติเตยะตะนะติงขะยะวิบุทธะตะนะกงตวาระนิพพานကိုอายุปุ่ละมาลွတ်ตวาระနောက်ဆုံးลွတ်မြောက်မှုနောက်ထပ်ပြန်ပြီးတော့ลွတ်เสียမရှိတော့နောက်ตาอปีตะเปอปีตะเปအလုံးရဲ့ထွက်ထည့်ရောက်တာလက်ကျင့်စဉ်လို့အဲ့ဒီမှာတိလဝိတ္တုတိစေတဝိတ္တုတိ ชีวิตไงตีอยู่มาตาจินที่เส้นนี้โจไล่ไปได้คําเทฐิวิทุฏฐิสขังกันนี่สไล่เลยตัปปิธรรมานาลัมปิฏิวิทายะกุตตนะมาရှိတဲ့ยุคเตยะပဲဖြစ်ဖြစ်นันเตยะပဲဖြစ်ဖြစ်ဖြစ်เตยะပဲဖြစ်ဖြစ်งาหากะไปเนงาลุตรีถิมัตตาถะผู้ไม่ตื่นเนเตยะฤทธิ์ ပဲဟုတ်စားမလုံးနဲ့လို့ပြောတာကိုယ့်ဟာလို့မထင်လိုက်နဲ့မထင်နဲ့အဲ့ဒီအထင်ရှိသိမ့်မထနဲ့လို့ပြောတာဒီအထင်ကိုဖယ်ရှားပြဒီဖယ်ရှားတဲ့အဆင့်ကိုကလည်းဘယ်တော့မှခဲနေနေဘူးတူတိုင်းတူတိုင်းဟာဖယ်ဖို့စားလွယ်နေတဲ့ဖယ်လို့မရဘူးဒါအဲ့ဒါကြောင့်အဲ့ဒီလိုပထမဖယ်ရမယ်တဘာဝတ္တမ ကုသနာမှာရှိတဲ့ယုတ်တရားနတ္တရားခန္ဓာ၅ပါးအာရဏ၁၈ပါးဆိုတဲ့ထိတဘာဝတရားတွေကိုငါဟာလို့ပဲတော့မတွေ့နဲ့တွေ့မထနိုင်ဘာကြောင့်တွေ့မထနိုင်တော့ဆိုတာကိုထင်ထားတဲ့အတိုင်းတစ်ခုမှမဟုတ်လို့အတုရောက်နေတာဖြစ်နေလို့မင်းဒုက္ခရောက်လိမ့်မယ်နန္တိတမှုရိယဒုက္ခတမှုရော ยตนาฤทัยตက်လာလိုက်ပဲတတ္တမှုကြောင့်ယတနာမျိုးစုံတက်လာလိုက်ပဲဒုက္ခမျိုးစုံတက်လာလိုက်ပဲဒါကြောင့်သူ့ကိုလက်မခံနဲ့လို့ပြောတယ်ဒီမာနေတဲ့အတွေ့ကိုဖယ်လိုက်မာနေတဲ့အတွေ့ကိုဖယ်ပြီးတော့အမှန်သိအောင်စူးစမ်းဖို့အတွက်သောဆက်ပြီးတော့မြတ်စွာဘုရားပြီးတာသောတပ္ပတ္ထမပိစ္ဆာနာတိသဗ္ဗိဓမ္မတရားအလုံးစွာယုံနာကိုပြောတာ ဒုက္ခသစ္စာကိုပြောတာခန္ဓာ၅ပါးကိုပြောတာအာရဏ၁၂ပါးကိုပြောတာအဲ့ဒီတပ္ပတ္တပါကိုအပိစာနာတိတမန်တိယုတိစင်မဟုတ်ဖဲနဲ့သူ့ရဲ့တဘာဝအတိုင်းတိတာညာတပြညာလို့ခေါ်တယ်နော်ရှုပ်ကိုယုတ်အနေနဲ့ပဲတိတယ်နာငုံနဲ့ရှုပ်ကိုငါလို့ထင်နေတယ်ငါလို့ထင်တာဒါအမှားတဲ့အသိပဲ တော်ဟာလို့ထင်နေတာမားတဲ့အသိပဲရုပ်ကိုယုတ်လို့ပဲသိနာငုံနံလို့ပဲသိသူတော်ဟာဝအရှိတိုင်းသူမှလက္ခဏာတွေရှိတယ်လေအမှတ်တလက္ခဏာတွေရှိတယ်အဲ့ဒီအမှတ်တလက္ခဏာအတိုင်းသိရမယ့်ယုတ်ဒီနန္ဒီကိုသိတယ်လို့ပြောအဲ့ဒါသိအောင်လုပ်လို့ပြောတာပဲဗျာသောတပ္ပတ္တမအပိစာဒတိညာတပရိညာနဲ့သိတယ် ဒီတရားတွေဘာကြောင့်ဖြစ်တယ်ဆိုတာသိတယ်ဒီလိုသိပြီးတဲ့အခါတပ္ပတ္တမပိညာယအဲ့ဒီရှုံ့နဲ့တရားသင်္ခါရတရားတွေကိုသိရှိပြီးတဲ့အခါမှာတပ္ပတ္တမပရိစ္ဆာနာတိပရိစ္ဆာနာတိကြတော့ဘာကိုပြောတာတော့သာမဉ္ဇဉ်လက္ခဏာလို့ခေါ်တယ်အာလုံးနဲ့ဆိုင်တဲ့ universal characteristic ရှင်ဘယ်စကားတော်ရစ်တစ်ဆာတော့ဝတ္တရားမှန်သမျှသည်ဖြစ်လာပြီးတဲ့နောက်ရတ္တပြီးမနေဘူးပြတ်သွားတယ်ဒါသူ့ရဲ့ characteristic နေကြီးဟာထွက်လာတယ်ပြီးဝင်သွားမှာပဲเนาะသူဟာမွေးလာတယ်ပြီးသေးသွားမှာပဲ
Pani puena en pi chui to ma. Te tiri tila en pi me po ma ve. Alo a son da chile li. Son da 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 kuma shu lo ga yi va. Alo a pi da de chile. A pi da me shi gen lu dia tin. Yaru ji ji ya ta re po kwa le yaru. Yaru a tu ya le sa shi da. ပါစံများစွာချမ်းသာတဲ့လူကလည်းအလုံးထားကြရတဲ့ဆိုနေရှိတာပဲပြောရှင်ရတဲ့အချိန်တွေကလည်းနောက်ဆုံးရှိခုကြည့်လေထောင်385ကိုကုန်းသွားပြီလေကုန်းသွားပြီတော့ထောင်385ဆိုတဲ့မှတ်တိုင်တစ်ခုရောက်လာဒါပြီးတော့ပြီးတော့ရင်နောက်တစ်ခုလာပြန်ဒီနောက်တစ်ခုလည်းပြီးအောင်မှာပဲအဲ့တော့ ဖေးရမယတ္တနိရမဟုတ်ဘူးလို့သိတာကိုပရိသတ်တန်တိတောထုတပ္ပန္တမရှုံ့နံတရားအလုံးကိုအပိညာယသူတဘာဝအတိုင်အမှန်တရားအတိုင်သိရှိနာလဲပြည့်တဲ့နောက်မှာတပ္ပန္တမရှုံ့တရားနံတရားခန္ဓာမှာရှိတဲ့တဘာဝအစစ်မှန်တရားတွေကိုပရိသနာတိဖေးဟာမမပြေဘူးအလုံးဟာစိတ်ပြည့်စရာကောင်းတယ် အလုံးဟာကုလုံးနိုင်တာလည်းခုမှမရှိဘူးဆိုတဲ့အဓိကကတော့အနိစ္စအဓိကပါ။နော်အနိစ္စမြင်ကြတာတွေမြင်သွားတယ်။တော့အလုံးဟာအပိသက်ရှိနေဆိုတာဒီလိုသိတာကိုပရိစ္ဆာတ္တလို့ခေါ်တယ်။ဒါကိုပရိညာသုံးမှတ်နဲ့ပြောတော့တိရဏပရိညာ။မမြဲဘူးဆိုတာသူသိတာဆုံးဖြတ်တာစိတ်ထဲ။ဖယ်ရမမြဲဘူး။အစာရှိရင်ဆုံးရှိမယ်တက်ရှိရင်ကြရှိမယ်။ ဒီတော့ဘာတရားရအောင်ဝိနာယင်ထွက်ရမယ်အဝင်ရှိရင်ထွက်ရှိတယ်တခုအလုံးဟာဘယ်မှာဟိုပြီးသမဟုတ်အလုံးဟာတော့နေမှာပဲအဲ့ဒီသဘောကိုသိတာကိုပရိသနာတိအိမ်ပိုင်ချာချာသိတယ်ဒီအသိနှစ်ခုအပိသနာတိကခါတိုင်းသိတာနဲ့မတူတဲ့ထူချားတဲ့အသိနဲ့သိတယ်ညတာပရိညာ ပရိသနာတိပိုင်ပိုင်ချာချာတည်တယ်။တို့မဟုတ်ပရိသနာတိတဘာဝကိုသိမ့်ပိုက်ပြီးတဲ့နာမှာသူရဲ့အနေထားတိုင်းပိုင်မဲ့နေနေတည်တယ်။အနေစာလို့တည်တာ။အဲ့ဒါအတိရဏပရိညာလို့ခေါ်တယ်။အဲ့ဒီပရိညာနှစ်ပါးကိုမြတ်စွာဘုရားကစကလုံးကြီးဝါကြလေးတစ်ခုနဲ့ပြောတာနော်။အကြလေးတစ်ခုနဲ့ပြောတာ။ဒါနားလည်ပြီးတဲ့ပုဂ္ဂိုလ်ကိုခေါ်တာလေ။ အဲ့ဒီအချင်းတွေအနတ္တလက္ခဏာတော့နော်ဒိဋ္ဌမမနိသောဟာမတုဘိနမိသောအတ္တတိသမ္မပညာယထထပံဆိုအနေသဗ္ဗေဓမ္မနာလာပိတိဝိတယတုတုပဲနော်ယုတ်တရားကိုငါဟာငါငါဖြစ်မှုဆိုတာအဲ့ဒီမတွေ့နဲ့ငါငါလည်းငါဟာလည်းမဟုတ်ဘူး အာရဖြစ်မှုတယ်မဟုတ်ဘူးငါလည်းမဟုတ်ဘူးလို့မင်္ဂနဲ့အသိဉာဏ်နဲ့မပါလို့ဆိုတာအဲ့ဒီအနတ္တလက္ခဏာ၃ပါးပါတယ်အဲ့ဒီစကားနဲ့သဗ္ဗတ္တမဘိသနာတိနဲ့ထူထူပဲသဗ္ဗတ္တမနာလာပိဋိဝိတယနဲ့ထူထူပဲအဲ့ဒါတို့သိတော့ပါချင်းတော့ရူပတ္တမိတ်ပိနိဗ္ဗိတတိအဲ့ဒါဝိပဿနာဖြစ်တယ်နော်အနိစ္စဒုက္ခအနတ္တမြင်ပြီးတော့ဝိပဿနာဉာဏ် နိဗ္ဗိန္တတိဆိုတဲ့စကလုံးလေးတစ်လုံးနဲ့ဝိပဿနာကြောင့်ပြောပြတာဗျာနိဗ္ဗိန္တဝိရစတိညီငွေပါအများရင်တွေ့တာမှုပြတ်သွားလိမ့်မယ်အဲ့ဒါမက်ဆေ့ချ်ဖြစ်တာပြောတာနော်ဝိရကဝိဘုစတိအဲ့ဒါဖြစ်ပြီးရင်လွတ်ပြီတဏ္ဍသင်္ခယဝိဘုဒ္ဓလမ်းစဉ်ကိုအနတ္တလက္ခဏာတုတ်မှာလည်းပဲစကလုံးကျင်းရင်းလေးနဲ့ခေါ်တာတမပညာယထထပံချက် ကျင့်ပါဖြစ်မယ်နိဗ္ဗာန်တည်းဤငွေမယ်ဤငွေရင်ပါဖြစ်မယ်ဝိရစတိတွေ့တာမှမရှိတော့တွေ့တာမှုပစ္စည်းပါဖြစ်ဝိဘုစတိလို့မယ်တူတူပဲမြတ်စွာဘုရားဟောတာပဲနေရာဖြစ်ဖြစ်ဒီတိုင်းကြီးပဲစကလုံးကျင့်ခြင်းလေးဟောတာအခုလည်းကြည့်သဗ္ဗံဓမ္မံပရိညာယအဲ့ဒီလိုအနိစ္စဒုက္ခအနတ္တလို့သိပြီးရင်ရှင်မောကလံကို ကမ္မထာအလုပ်ပေးတာဒီမှာသို့မဟုတ်ကြာမင်းကြီးကိုခေါ်လိုက်တာသူတို့က
nyan tet de pogo re mo ba go kho lai do so vedana upatana vedana kamathan go pe lai da ti ya ma ro yuddhi yo nan yo taya re ti ya ma be ko ta na ma phit de the ba ai ma athika de cha ro lan nyang pya ta khu go pe lai tappan dhamma apai prinya ya re alo ha be ya ma ma mye bu so re ati shi pi de naw ma re Yankin si we now we tie a dee. Do come, wa, to come, wa, ato come, ato come. Men that number six hands are jetty, you will see me. Chinna de six hands are jet, machina de six hands are jet, chinna boom, machina boom, but tin shard at six hands are jet. Do that, save she ain't come that jet barrage. I own cheap your six hands are most upset. Can look on that, do come. Can't look my going to cut. Gonna let move, gonna let move, the matinsai, I don't come back to cut. Second, I jack a ball out of it, palm me and I mean I, Bali me and I, or Lares, say him up yoda, to cut. Or the banner, a guga, Nanita, Malaro, to cut. And you move in it, Nama, second, I'm with you, I don't come back to cut. Tinshara and Tinshara. Tavis, say Kanzamuza, say, I only dream, Kanzamuga lago, la, lao, monsieur. No? Mala, la, navy, menu, gomadira. Era, Sanji kaina, di new lure. Era, governato, there's a pure message, Sanji de lope. Pago, Sanji, that was a good animation, that you saw China. No? Eddie the bow would not live, would not live. Eddie ma. The Jamini Shimogalangu, yes, of ya, we're not coming to Homakua. The Nadinkayasa, Alone Chota Biro, Kamata, are you the coup be like? Okay, Hobby, Alone Dibi Dushi, Sikhanda Jebo, I own silent. No, Sikhanda Jebo, I own silent. Sikhanda Chebo, Sikhema Pilate, Kanda Chim, Makanda Chim. Chak, cha, you, me, but the Kansachin. Eddie Kansachin, Madame, Peha, Bo, Bo, we better not shoot. Oh, now do we're not do Anisa, do but the weird deed. A Kansachin, my man, Anisa, should be needed. I doubt we better not look it out. Kansachin, you did ain't look my beline. Kansaje polar and Edivine, Eric Kansaje, Mamiebu, Chillara letia, eh, Pietora letia. Mamiebusra, Chillara, Tilade, Pietora letinate. Do I do Mamiebusra, Mame, who need ye twilight? That's Chilla. Need ye, you in? Shrin it, I'm duly. Three taji, oh, so I never do well. Need twitter, Uchila, ye, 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 ne, dela. They went out so late, go on it out. Time I go deep and deep. As you the tea, sir, my teacher. Need him of who cook and I go by she at it, go on it away. She ain't not wet, the Kuma Yanita, I'm sure. Eddie, she beat up your way out. My chicken, unless she knew, she beat up your way out. Conaga, Kuna, Loga, see the bounty tea like that. Eddie see the mountain, who were not young each other. So, Nagua see their body than she namahu, Mount Emadi than is she niramahu, Tone, Sinian Nane, Mount, Twitter, Kamadi, the polar. Polar beetle, Jogajari, Penato, Boni Jaro, Shu. Era Anis Asra, Adi the Wolger. Anis Asra, Machine Niaga Lare. She didn't hear your daughter, but the young man near your daughter. No one yelled at her. Tondo ashes a legume, Gondares, a low of your daughter. No one yelled at her. Tayuila. T. A. U. U. D. D. U. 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 Never seen us, never said, I don't know.
တနေ့တနေ့မှာ365ရက်ရှိတယ်ထင်ပါတနေ့တနေ့ကုန်သွားတာပဲလေခုံကျော်ပြီးသွားတာမဟုတ်ဘူးအဲ့ဒီအယူအသဘောတွေကိုအလုံးပေါ်မှာတင်ကြည့်လိုက်ဒီပန်လေးတွေဟာလန်လန်ဆန်းဆန်းလာလာပါပါရှိတယ်ရွှေ့နေဆိုးပဲကိုရွှေ့အဲ့ဒီအဆိုးပဲရွှေ့တာကိုဝိပရိနာမလို့ခေါ်တယ်ရုပ်ပြင်းစင်ပြောင်းသွားတာလူတွေကရော มวยละได้กะเลียนุนุผับๆเลยตะเนตานะเนตาอยุ่ยนี่ช่วยละไล่ตาแล้วซ้อมมาตั้วจูบะจูสั้นผู่ตั้วจูขากุญญะสิบูอะนี่เป็นหยอดตาละเว้ยเอ้าวิปริณามาละขอจั้นละจั้นละพี่แล้วเป็ดตาติดตี้นี่อยุ่ยนะอารมณ์อยากอุทุเนี่ยอยุ่ยนี่ละเอ้าก็บอกละ ဒါသူ့ဝေဒနာသူ့အနိစ္စနုပတိမဖြစ်ခင်ကလည်းရှိနေတာမဟုတ်ဘူးဖြစ်ပြီးတဲ့နောက်မှာလည်းပဲပျောက်ကွယ်သွားတယ်ထာဝရပျောက်ကွယ်သွားတာပြန်ယူလို့မရဘူးထာဝရပျောက်ကွယ်သွားခြင်းပဲဖြစ်တယ်အဲ့ဒါကိုဝေဒနာကမ္မထာနဲ့ပေးတာအဲ့တော့ကိုနှစ်သက်ရဘယ်ဟာကိုရှူရှူရှူလို့ရတယ်ဥပမာကိုကပထဝီဓာတ်ကိုရှူတယ်ဆိုလို့ရှိရင် ကိုယ်တဏ္ဍာမရှိတယ်မာတဲ့သဘောပြောတဲ့သဘောလေးဟာထာဝရမဟုတ်ဘူးပြောင်းလဲနေတယ်။တော့ပျောက်သွားတယ်ဆိုတဲ့အမြင်တွေကိုယဉ်နေဖို့လိုတယ်ပေါ့သိဖို့လိုတယ်ပေါ့ကျွေးရှာနေတယ်။တချို့ဟာတွေကြတော့ကိုယ်ကပျောက်ပြီပဲလို့ပျောက်မှမသိဘူးလေ။ရွေးနေပြီမှရွေးမှမသိဘူး။မြည်ကြီးဟာစီးနေတဲ့အချိန်မြေကံမှမှာသွားထိုင်ပြီးတော့မြည်ကြီးနေစီးနေတာမြင်ရတယ်။သို့တော့ ญาติดิยังไม่เปลี่ยนพ้นจิตได้คนน่ะยิ่งไม่ရှိတော့ဘူးသို့တော့အလားတူဖြစ်တော့လူတွေဟာရေးရှိနာပဲလို့ထင်တာခုနကယေရှိတော့ဘူးဒါကြောင့်မို့သိပ္ပံဆရာတွေကပြောတာမင်းမြင့်တယ်မှာရေးနှခါဆင်းချို့လို့မရဘူးဆိုတဲ့သဘောကဒါအတိအနိစ္စသဘောကိုပြောတာမြတ်စွာဘုရားကသူတို့တွေတာရဟာပါလေဆိုရှိတာနှခါချို့လို့မရဘူးချိုးတဲ့လူကလည်းနှခါမဟုတ်ဘူးနှစ်ယောက်တစ်ယောက်တည်းမဟုတ်ဘူး ဒီလူရဲ့ခန္ဓာကိုယ်ကလည်းညွေနေတာပဲเนาะမြင့်ကတညွေတာမဟုတ်ဘူးအဲ့တော့မြည်ညွေတာကိုကြည့်ပြီးကိုယ်ခန္ဓာညွေနေတဲ့သိချက်ချင်းကြီးတော့မသိနိုင်ဘူးလေဒါเนาะထူးချမ်းမှုကိုမြင်အောင်ကြည့်နိုင်မှသိမှာဖြစ်တယ်ပထမတော့သင်ထားညွေတယ်ဆိုတာသင်ထားသင်ထားပြီးတော့အဲ့ဒါနဲ့တွေးဟုတ်လားတကယ်ညွေနေတာဟုတ်လားအဲ့တော့ကြည့် လက်ခံနိုင်တဲ့အဆင့်တိအောင်ကြည့်အဲ့ကြောင့်ကိုယ်တိုင်သိတယ်ဆိုတဲ့အသိဉာဏ်ဖြစ်မှာတော့ဒီသင်ကြားချက်ကအရေးကြီးတယ်ဆိုတာအရေးကြီးတာပြောတာအဲ့ကြောင့်မို့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့လေဖြစ်ပြီးပြတ်သွားတာကိုသိရမယ်အဲ့ဒါသိရတယ်လို့အာယုံသိတဲ့စိတ်ကလေး ဆိုတော့ပန်းလေးမြင်လိုက်တဲ့အခါပန်းလို့သိတဲ့စိတ်လေးရွှေ့သွားပြတ်သွားပြီသူမေဖြစ်ပြီးပြတ်သွားတာပဲဖေးရပဲဖြစ်ဖြစ်ဆိုင်ပြီးပြတ်သွားတယ်ဆိုအနိစ္စနုပတိကိုမြင်သမျှတွေပေါ်မှာဘယ်ဟာမှမမြဲဘူးရွှေ့ပြောင်းရွှေ့ပြောင်းနေတာပဲလို့အနုပတိဆိုတာအချိန်ချင်းထထချိပါလို့ပြောတာတခါလည်းနဲ့ကြည့်အောင်လည်းမမြင်ဘူး တိချာနောင်းထချိဘာနဲ့ကြည့်ရမှာလို့ဆိုညာနေနာတတိယတတိဆိုင်ပြီးတော့ပညာနဲ့ကြည့်ရမှာမျက်လုံးကြီးပြုတ်ကြည့်လို့တော့မမြင်ဘူးမြင်လို့ရတယ်အရှိတယ်မမြင်ရတယ်အရှိတယ်เนาะဒီအရွေးကိုမျက်လုံးနဲ့ကြည့်လို့မရဘူးအသိဉာဏ်နဲ့ပဲကြည့်လို့ပြောတာဒါအနုပတိထထချိပါအနုပတိအချိန်မောင်များစွာကြည့် 1000 times เนาะ billion times တန်းချီချီအောင်ချီအဲ့လိုမှမကြည့်ပဲနဲ့တည်တယ်ဆိုတာဖြစ်နိုင်မှာလေအဲ့ဒါအနိစ္စနုပတိဝိရတိဝိရာခနုပတိဝိရတိအဲ့တော့အနိစ္စဆိုတာနှစ်ခုပြထားတယ်မမြဲဘူးဆိုတာ ပြောင်းလဲသွားတဲ့ခဏအနေနဲ့မမြဲတာလားထာဝရပြောက်ွယ်သွားတာလားနှစ်ခုရှိတယ်เนาะ
ထာဝရပြောက်ဝဲသွားလားခရကနလာထာဝရလားညဝိရကကင်းပြတ်သွားတယ်ကင်းပြောက်သွားတယ်ဆိုတာသူ့တဘာဝပြောက်ဝဲသွားတယ်အဲ့ပြောက်ွက်သွားမှုသည်ဒီခရဝိရကလာကုန်သွားလို့ပြောက်သွားတာလားအချင်းစီလို့ပြောက်သွားတယ်အဲ့ဒါတစ်ခုအခု 84ပြောက်တာလူတွေအသင်္ကေတတွေမှာ၄ကုန်သွားပြီငါရောက်ပြီစတဲ့ငါရောက်ပြီအဲ့ဒါခရဝိရကအဲ့ဒီမှာအစ္ဆန္ဒဝိရကဆိုတာဘယ်တော့မှပြန်မလာတော့တာနိဗ္ဗာန်မှာရောက်သွားတယ်ဟာကြတော့ဒါအစ္ဆန္ဒဝိရကမဉ္ဇဏ်နဲ့ကုန်သွားတာမဟုတ်သေးဘူးတဘာဝရကုန်သွားတာဖြစ်တယ်နေတရဏနော် နေတရဏအနုပတိဖမြနိရောဓအနုပတိနိရောဓအနုပတိချုပ်သွားတယ်ချုပ်သွားတာလည်းပဲခရနိရောဓရှိတယ်သူအချိန်ကုန်လို့ချုပ်သွားတာတစ်ခုလုံးဝအကြောင်းနေကုန်သွားလို့အပြိသက်ချုပ်သွားတာတစ်ခုအပြိသက်ချုပ်တာကြတော့ဘယ်နဲ့မှချုပ်လို့ရမယ်အခုကခဏချုပ်တာပြန်ပေါ်လာအောင်မယ် ပြန်မပေါ်တော့ဘူးအပြိသက်အဲ့ဒါကအစ္ဆန္ဒနိရောဓအဲ့တော့ဒီဒီစကလုံးလေးတလုံးစီရဲ့အထိပ္ပယ်ကိုမြတ်စွာဘုရားကဝိပဿနာခြင်းစဉ်ရှေးကဝိပဿနာခြင်းစဉ်နောက်ကမဲ့ရှေးကဝိပဿနာနောက်ကမဲ့အဲ့တော့ရှေးကပညာကဝိပဿနာပညာနောက်ကလာမဲ့ပညာကမဲ့ပညာမဲ့ပညာဆိုတာအထုတ်လို့မရဘူး မက်ဆိုတာဝိပဿနာနိတ္တံတာဝိပဿနာရဲ့အကျိုးဆက်ဖြစ်တယ်အဲ့တော့ရှေ့ကမှမဖြစ်ရင်နောက်ကဘာဖြစ်ဆက်ရှိဘူးရှိဘူးတော့ဝိပဿနာကိုအထုတ်လိုက်တဲ့အခါရှေ့ပိုင်းမှာပြတ်တာကိုမြင်သွားတယ်ချုပ်သွားတာကိုမြင်တယ်နော်အဲ့ဒါပါအုပ်မြင်တာတော့ဆိုခရနိရောဓအခိုက်တန့်ချုပ်သွားတာလေးပဲမြင်တယ်သူကပြန်လာအောင် อิสสันดะนิโรธะจารย์แม้แต่กิริตาฤาไปไล่ได้ครั้งลงอ่ะเปลี่ยนมาแล้วอ่ะไอ้น่ะจารย์เป็ดใส่ปอบีนิพพานก็อาอยู่เลยอ่ะไอ้น่ะก็อิสสันดะนิโรธะตรัสสรุปเลยนาวปฏิเนธะขะนุปัตติเวรณะเนี่ยปัตติไปแล้ววิปัตตนาผิดแต่อาการมาตัวปริสาขะวัตตะกะเนี่ย ပရိစ္ဆာကဆိုတာဆုံးလို့ခြင်းဆုံးလို့ခြင်းစာကဆိုတဲ့အတိတ်ပဲပရိစ္ဆာကဆုံးလို့ခြင်းပက္ခဏနာဆိုပြေဝင်ခြင်းနှစ်ခုပြတာဆုံးလို့ကဝိပဿနာတရားအထုတ်ပြီးဆိုရင်ရှေးပိုင်းနောက်ပိုင်းဝိပဿနာညာကရှေးပိုင်းဒါဟုတ်မဂ္ဂင်ရှိပါမဂ္ဂင်ရှိပါနဲ့လို့လို့တာရှေးပိုင်းကိုဝိပဿနာလို့ခေါ်တယ်အဲ့ဒီရှေးပိုင်းဟာ အော်မြင်ဖြစ်သွားလို့ရှိရင်နောက်ပိုင်းကိုမဲ့တို့ခေါ်တယ်နော်အဲ့ဒါညွှန်းတာနဲ့တူတယ်မိုးကုတ်ဆရာတော်ကြီးကရှေ့ကဖြစ်ဖြစ်နောက်ကမဲ့ဆိုတာအမှန်တော့ဖြစ်ဖြစ်သိနေတာကဝိပဿနာနော်ဖြစ်ဖြစ်ကုံဆုံးသွားတာသိတာကုံဆုံးသွားတာကြတော့နိဗ္ဗာန်ပေါ့သူတို့ကဆက်နေတယ်အဲ့ဒီမှာအနုဘောဓညာနဲ့ပဋိဝေဒညာဆိုတာနှစ်ခုရှိတယ် วิปัตตนาญาณကအနုဘောဓညာတဘာဝအတိုင်းသိနေရောဆိုတာမှန်တိုင်းသိနေတာအနုဘောဓညာအနုဘောဓညာရပြီဆိုမှပฏิဝေဒညာလုံးဝထုတ်တယ်သိတဲ့ညာရတယ်အဲ့ဒါမညာအဲ့တော့วิปัตตนาญาณကိုတိဆောင်ရမယ်วิปัตตนาญาณတိဆောင်မှမညာဆိုရဝิปัตตนาမလုတ်ဖဲမညာမညာวิปัตตนาမညာကလုတ်တာမဟုတ်ဘူးကြာတာ ရရှိလာဆိုတော့အိမ်မတက်တယ်လေကတိနဲ့တက်တယ်သို့ဘုဒ္ဓလေကနဲ့တက်တယ်နော်လေကတိနဲ့တက်သွားလို့လေကတိဆုံးလို့ရှင်ရောက်သွားတယ်အဲ့တော့လေကတိတွေကဝိပဿနာလေကတိဆုံးလို့ရောက်သွားတဲ့နေရာကနိဗ္ဗာန်ပဲဓာလေကနဲ့တက်လို့ရှင်ဓာလေကနဲ့ဝင်လိုက်တယ်ဓာလေကမတင်သွားတယ်ဒစ်တော့ဟိုရောက်လို့တကားဖွင့်ပေးလိုက်ပြီးတော့
ကိုချစ်လန့်လိုက်ဝင်လိုက်တာအဲ့တော့တလိကကမတင်သွားတယ်တလိကကဝိပဿနာတလိကတကပွင့်လို့ကိုဝင်လိုက်ရတာကနေပါအဲ့တိုင်းပဲမမမထူဒီတိုင်းကြီးပဲကောင်းအဲ့တော့ရှောင်းအောင်ပို့ပေးတယ်တလိကပို့ပေးအဲ့တော့ဝိပဿနာပို့ပေးဒါအောင်ကိုလောက်အောင်ဝိပဿနာပဲလောက်ဝိပဿနာပဲတော့အဲ့တော့ဝိပဿနာဉာဏ်ကနေပြီးတော့အလုံးတစ်ခုဒီမှာရှင်းပြတယ်ပဋိသင်္ခာနုပတိဆိုတာနဲ့ပတ်သက်ပြီးတော့ပဋိနိဒ္ဓခာနုပတိနဲ့ပတ်သက်ပြီးပဋိနိဒ္ဓခာဆိုတာဆုံးလို့ခြင်းပဲအဲ့ဒါကိုစကလုံးပြောင်းတဲ့အခါဝတ္တခာဝတ္တခာနဲ့နိဒ္ဓခာအတိပဲတူတယ်အဲ့ဒါကိုခွဲလိုက်တဲ့အခါမှာပရိစ္ဆာခာနဲ့ပက္ခန္ဒနာပရိစ္ဆာခာဆိုတာဆုံးလို့ခြင်းပက္ခန္ဒနာကဝင်ရောက်ခြင်းရယူခြင်းဖဲရပဲဖြစ်ဆုံးလို့မှုနဲ့ရယူမှုနှစ်ခုသွားတယ်ခြေလန်းတော့မှလမ်းလျှောက်လာတဲ့ဆိုရင်ပထမခြေလန်းကိုဆုံးမှဒုတိယခြေလန်းရောက်တာမဟုတ်လားကိုယ့်ကိုစမ်းတာလေကတိဆိုရင်လည်းပထမလေကတိပေါ်နေနေပြီးမှဒုတိယလေကတိရောက်တာလေဒုတိယလေကတိပေါ်ခြေတော့ကမြဲနေတယ်ဒုတိယပထမလေကတိပေါ်မှခြေတော့ကမကြောက်ဘူးဆိုရင်ဒုတိယလေကတိရောက်ပါအဲ့တော့ပထမလေးကလေးကိုသူဆွန်လိုက်တာဒုတိယလေးကလေးပေါ်ရောက်လာတာဒုတိယလေးကလေးကိုဆွန်လိုက်တဲ့အခါမှာတတိယလေးကလေးပေါ်ရောက်လာအဲ့ဒီဘောပဲပရိစ္ဆာကဆိုတာဆွန်ပက္ခန္ဒနာဆိုတာရောက်လာဆွန်ခြင်းနဲ့ရောက်ခြင်းဆွန်လွတ်ခြင်းနဲ့ရယူခြင်းဒီနှစ်ခုသွားတာအဲ့တော့ဝိပဿနာကဘာလို့တော့ဆွန်လွတ်တာဆွန်လွတ်တာရယူတာဘာလို့နေပါဆုံးလို့တာမနဲ့ဆုံးလို့သိညာနဲ့စဉ်းစားကြည့်လေဝိပဿနာတရားအထုတ်လိုက်တဲ့အခါမှာဝိပဿနာဉာဏ်နဲ့ပြောမယ်ဆိုလို့ရှိရင်ဝိပဿနာဉာဏ်ကမမသိတာတွေကိုဆုံးလို့ပြီးတော့တော့မန္တရားပေါ်မှာရှားယူလာတယ်အဲ့တော့မဉဏ်ကြတော့ဘာတွေကိုဆုံးလိုက်တာတော့ကိရိတာကိုဆုံးတယ်ကိရိတာကြောင့်ဖြစ်တဲ့ခန္ဓာကိုလည်းဆုံးလိုက်တာပြည့်ရခနိဗ္ဗာန်ကိုရယူတယ်ဆွလွတ်ခြင်းနဲ့ရယူခြင်းအလုံးနှစ်ခုဒီဝိပဿနာဉာဏ်သည်တစ်ဖက်ကဆွလွတ်ပေးတယ်တစ်ဖက်ကရယူပေးတယ်နှစ်ခုသွားတာအဲ့ဒါကိုပရိစ္ဆာကပဋိနိဒ္ဓကကိုနော်ဒီဆွလွတ်ခြင်းနဲ့ပရိစ္ဆာကနဲ့ပက္ခန္ဒနာဆိုပြီးတော့နှစ်ခုခွဲပြီးတော့အထက်ကရဆရာကြီးကဖွင့်တာမတမကောင်းပါဆရာလေးဖွင့်တော့ပေါ့အောင်ဖွင့်ပြတာအဲ့ဒီတို့လောက်ပါဆိုစကလုံးလေးကဘလောက်ပဲကျင်းပေမဲ့အလောက်ကအမှန်တမ်းကြီးမာတဲ့ထားလေးရနော်လောက်ရမဲ့အချိန်ကလည်းပဲအတိုင်းတာအပြားကြီးပဲဝိပဿနာဆိုတာဤညာဤမရှိဘူးဒီတိုင်းပဲသွားတာအကုန်လုံးအာယုံပဲပြောင်းလို့ရတယ်တရားပဲပြောင်းလို့ရတယ်ဒုဋ္ဌာဒီတိုင်းပဲတော့တခဏပဲလောက်ရမလားတချံတွင်နေဥပ္ပဆောင်တို့ဝိပဿနာဉာဏ်နဲ့ချိန်ပြစ်တာတိုက်သေးရအမိုက်ဒီပုံသွားပြီပြန်ရောက်လာပြီအမိုက်ဒီရှုပ်ပြီးမှတနည်းမှတစ်ခါရှင်းလို့ကတော့နိုင်မှာမဟုတ်ဘူးတနည်းမှတစ်ခါရှင်းလို့အမြဲတမ်းရှင်းနေဖို့လိုတာပေါ့နော်တတိကံနေဖို့လိုတာပေါ့အဲ့ဒီမှာမြတ်စွာဘုရားဒါလေးကိုအောင်ပြောမယ်ပြီးတော့မှဟိုအော်ဟောမယ်မြတ်စွာဘုရားဟောတာလေးကိုခုပြောပြတာနော်။နောက်မြတ်စွာဘုရားဆက်ဟောတယ်။သောတာတုဝေဒနာတုအနိစ္စ ानु ပတိဝိဟရတောတဲ့။ခံစားချက်တွေပေါ်မှာအမြဲဘူးလို့သူရှုမှတ်နေရင်နဲ့ဝိရကနုပတိနော်။ကြောက်ကင်းသွားတယ်လို့ရှုမှတ်နေရင်ချုပ်ဆုံးသွားတယ်လို့ရှုမှတ်နေရင်ဆွန့်လွတ်တယ်ရယူတယ်လို့ရှုမှတ်နေလို့ရှိရင်အကျိုးရလကပါတော့နာကိဉ္စီလောကေဥပတိယတိလောကမှာဘာကုမမတွေ့တာတော့အဲ့ဒါကြောင့်ပြောတွေ့တာမှုကင်း၍တွမြောက်ရှင်းစားတာပြောနာကိဉ္စီလောကေဥပတိယတိဘာကုမသူမတွေ့တာတော့ကိုကုကိုလည်းမတွေ့တာဘူးသူများလည်းမတွေ့တာဘူးပစ္စည်းကိုလည်းမတွေ့တာဘူးလောကမှာသူတွေ့တာစရာတစ်ခုမှမရှိတော့လို့ချင်တာတခုမှမရှိနတ်ကိစီလောကေဥပတ္တိယတိစကလုံးတစ်လုံးနဲ့ပဲပြောတာနော်ညဆောပြန်လောကမှာဘယ်ရကိုမှ
nga so de nga lu pwet da de sa nga lu le ma ma yu do bu nga ha lu le ma ma yu do bu no ai ma yu mu pyaw pwet da de ma yu pyaw ko lo ba shet da lo so anupati ye na paritat tat ti pe tho ma tu sait de ma pu ban mu chaung ja mu de mi lo ko de le ma chaung ja bu tu mya de le ma chaung ja ကိုယ်တည်းမပူပန်တော့ဘူးသူများတည်းမပူပန်တော့သူစိတ်ထဲမှာဘာဆိုပါမှတွေ့တာထားတာမရှိဒါကြောင့်မို့အနုပါတိရေတွေ့တာမို့ကင်းသွားလို့ရှိရင်နပရိတ္တတိဘယ်တော့မှတောင်းတမှာမဟုတ်တော့ဘူးဘယ်တော့မှပူလောင်တော့မှာမဟုတ်ဘူးအဲ့ဒါမတောင်းတရင်မပူပန်ရင်ဘယ်လိုအကျိုးရမလို့ဆိုအပရိတ္တတံပစ္စတယေဝပြိနေပါအတည်တယ်မပူပါမတောင်းတတော့ဘူးဆိုတာနဲ့ပဲအတီးတီးကိုယ့်ရင်ထဲမှာငြိမ့်သွားပြီဒါ individual life ကိုပြောတာပစ္စတ္တာဆိုတာသူလုံးရင်သူရမယ်တည်းရှင်ကိုယ်လုံးရင်ကိုယ်ရမယ်တခြားလူတွေသွားငြိမ့်မှာမဟုတ်ဘူးကိုယ့်ရင်မှာပဲငြိမ့်မှာပါရိသမီးတွေရှိတယ်အမေဖေကတရားရသွားလို့သာသမီးကရမှာမဟုတ်ဘူးဒါပစ္စတ္တာရေဝပြိနေပါအမွေပေးလို့လည်းမရဘူးဒါကြောင့်မို့ပစ္စတန်ရေဝ individual ကိုယ့်ရဲ့ယင်ထဲမှာပဲဖြစ်မယ်နော်ပြိနေပါကြီးပူပတ်မှုတွေအလုံးငြိမ့်သွားမယ်အဲ့ဒီကိုဆုံးသတ်ထားတာဗျာအဝိပဒနာတရားကိုတဏ္ဍသိခယဝိမုဒ္ဒမှာမြတ်စွာဘုရားအဲ့တိုင်းခေါ်ထားတာနော်အကြောင်းအကျိုးဆက်ဝိပဒနာအထုတ်ရင်ဘာဖြစ်မလဲနာကိဉ္စီလောကေဥပါဒိယတိဘယ်မှမတွေ့တော့ဒါ message ဖြစ်တာဟုတ်ကဲ့မတွေ့တာရင်ဘာဖြစ်တော့နပရိတ္တတိမပူပန်တော့ဘူးမကြောက်ကြတော့ဘူးမပူပန်မကြောက်ကြရင်ဘာဖြစ်တော့ပစ္စတိညေဝပြိနေပါကြီးကိုယ့်ရင်ထဲမှာအေးသွားပြီဖယ်တော့မှစိတ်မချမ်းသာမှုစား happy နေရင်ဆိုးဆိုးမဆိုးဆိုးအများရဲ happy ပဲသူကနော်တော့လောကမှာလူတွေက happy ကိုကြိုက်နေတယ်အမြဲတမ်း happy တာတော့အဲ့ဒါမှရနော်အဲ့ဒါတဏ္ဍသင်္ခယဝိမုဒ္ဒသုတ်ကိုဒါဤကုံချုပ်ပြီးတော့ပြောပြတာအဲ့ဒီမှာပို့ပြီးတော့ရှင်းရှင်းလင်းလင်းပို့ပြီးတော့သိအောင်နည်းနည်းထပ်ပြီးတော့ clarify ပေါ့ဝိပဿနာရှုွက်လေးတွေနဲ့ပတ်သက်ပြီးတော့တတိထားဖို့လေးတွေဝိသုတ်တိခုနပါပြောကြတယ်သို့တော်သီလဝိသုဒ္ဓိစေတဝိသုဒ္ဓိဒီနှစ်ခုကဖောင်ဒေးရှင်းချတာဒါချမယ်ဖောင်ဒေးရှင်းအနေနဲ့ပဲသုံးတာသူကဖောင်ဒေးရှင်းဒီဥပနိတိယတတ္တိပဲအထောက်ကူဖြစ်တယ်သီလဝိသုဒ္ဓိစေတဝိသုဒ္ဓိရင်လုပ်တယ်ဝိပဿနာဉာဏ်အစကဒိဋ္ဌိဝိသုဒ္ဓိပဲဖြစ်တယ်ဉာဏ်အစကဘာတော့ဆိုကိုယ်တဏ္ဍာမရှိတဲ့ယုတ်ဒီနန္ဒီသူမြတ်တဏ္ဍာမရှိတဲ့ယုတ်ဒီတန္ဒီအစ္ဆတယုတ်ဒီပဟိတယုတ်ဒီသရှိတမဲ့အရာခတ်သိမ့်သည်အလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးတရောလည်းမဟုတ်ဘူးတဘာဝတရားတသက်မြတ်တာဖြစ်တယ်လို့မြင်တာဟာဒိဋ္ဌိဝိသုဒ္ဓိဒီတရားတွေဟာဒီယုံနဲ့တရားတွေဟာသူ့အကြောင်းနဲ့သူမိတိပြီးတော့နေချတာဘယ်ဟာမှအကြောင်းကိမဖြစ်တာတပင်တပင်ယက်တည်နေတာချီပေါ့တပင်ဟာမြေကြီးရှိလို့ယက်တယ်ရေရှိလို့ယက်တည်မြေကြီးလည်းမရှိဘူးရေလည်းမရှိဘူးဆိုဒီတပင်ယက်တည်ပါအောင်တပင်တည်တာနဲ့တပင်ရဲ့အကြောင်းကိုသိသွားတယ်လူတွေလည်းဘဝမှာယက်တည်ပြီးတော့ရှင်သန်နေတယ်ဆိုတာအာဟာရနဲ့ဥတုဥတုနဲ့အာဟာရအဲ့ဒါနဲ့ယက်တည်နေကြတာဥတုအာဟာရခွင့်မသာဘူးအာဟာရမထောက်ပံ့ဘူးဆိုရင်လူတွေယက်တည်လို့မရတော့ဘဝမှာယတိရှင်သမှုမရှိတော့အဲ့ဒီလိုတဘာဝတရားကိုလည်းသိတယ်တဘာဝတရားရဲ့အကြောင်းကိုလည်းသိတယ်နော်အဲ့ဒီလိုသိလို့ရှိရင်ရှင်ထဲမှာသရဝရှိတယ်ဆိုတဲ့အတွေ့အလာတော့တဘာဝတရားတသက်မြတ်တာဖြစ်တယ်လို့တွေးရင်ထိတိဝိတုဒ္ဓိဖြစ်တယ်အကြောင်းတရားအကြောင်းဖြစ်တည်နေတာဖြစ်တယ်အကြောင်းကင်းပြီးတော့ဖြစ်တည်နေတာမရှိဘူးလို့သိရင်အကြောင်းနဲ့ပတ်သက်ပြီးတော့တန်တရားဖြစ်တာမရှိတော့နော်တန်တရားမဖြစ်ဘူးဆိုရင်
ဘယ်လိုတန်တရားတွေဖြစ်တတ်တော့ဆိုငါရခင်အရင်ဘွားတော့ငါဖြစ်ခဲ့သလားနောက်ဘွားရောငါဖြစ်အောင်မလားအကြောင်းတရားသိတဲ့ပုဂ္ဂိုလ်ကအကြောင်းရှိရင်ဖြစ်မယ်အကြောင်းမရှိရင်မဖြစ်ဘူးဒုက္ခရည်သွားတယ်အဲ့တော့တန်တရားဆိုရှိတော့နော်ငါဖြစ်ခဲ့သလားအကြောင်းရှိရင်ဖြစ်မှာအကြောင်းမရှိရင်မဖြစ်ဘူးအဝိဇ္ဇာဖြစ်เสียသင်္ခါရအဝိဇ္ဇာရှိလို့သင်္ခါရဖြစ်တာအဝိဇ္ဇာမရှိရင်မဖြစ်ဘူးဟောဒါနာလဲသွားတာနော်အဲ့ဒါအကြောင်းနဲ့အကျိုးဆိုလိုတာကဒိဋ္ဌိဝိသုဒ္ဓိကဒုက္ခသစ္စာကိုနားလည်ခြင်းပဲဖြစ်တယ်။ကင်ခာဝိတရဏဝိသုဒ္ဓိဆိုတဲ့ဒုတိယဆင်ကသမုဒိယသစ္စာကိုနားလည်ခြင်းပဲဖြစ်တယ်။အခုဒီပန်းလေးတွေအခုရယတ္တိနာပါကြောင်။ဒီပန်းလေးတွေထိုးဆိုင်ထားတဲ့အောက်ကဖော်ရုံဒီလိုလန်းဆန်းနေတာရေးရှင်ရဲ့ထောက်ပံ့ဖော်ရုံရဲ့ထောက်ပံ့နဲ့သူတို့ဒီလိုနေတာ။ပြီးတော့လိမ့်မန်းလိမ္မာဘာလို့ရတည်စပွဲရှိလို့စပွဲကဘာလို့ရတည်ဒီကျမ်းမြင့်ကြီးရှိလို့ကျမ်းမြင့်ကြီးကဘာလို့ရတော့မြေကြီးရှိလို့ဆင်းရဲမဲ့သူဒါမရှိရင်ဒါမရှိနိုင်ဘူးဒါရှိမှဒါရှိတယ်ဟုတ်လားမြတ်စွာဘုရားပရိသတ်တို့ဘက်ကိုခေါ်တဲ့အခါဣမတ်တမိန်တတိဣဒံဟောတိဣမတ်တုပါရာဣဒံဥပိစ္စဒါရှိနေလို့ဒီဟာရှိရတာနေရှိနေလို့အလင်းရောက်ရှိတာနေကွန့်သွားကြည့်မောင်းသွားပြီအလင်းရောက်မရှိတော့ဟုတ်တယ်လားညဆိုရင်တရားစင်မီရှိနေရင်ဘင်းနေမှာပဲတရားစင်မီမရှိရင်မောင်းမိုက်သွားမှာပဲဒါရှိလို့ဒါရှိတာအားလုံးဟာအကြောင်းတရားရဲ့ထောက်ပံ့မှုနဲ့ဒီလိုနေတာဆိုတော့ခိုင်မြဲတဲ့အရာဆိုတာဘာတစ်ခုမှမရှိဘူးအကြောင်းမရှိတာနဲ့အကုန်ပျောက်သွားတာဒီအလင်းရောင်ကြီးကကြက်စီထိန်းတာလို့ရလားမရဘူးနော်12နှစ်ကျော်လို့ရှိရင်ခုစားပြီးတော့ဟိုဘက်12နိုင်ဆိုဖောင်းသွားပြီ။ဒီမရှိတော့ဘူး။ဒီမရှိမှောက်မှာပဲ။အဲ့တော့ဒီအလင်းဟာသူ့ကသူ့ယတ္တိတာမဟုတ်ဘူး။အကြောင်းတရားကို။အဲ့ဒါကိုရှုတ်တရားနဲ့တရားနဲ့ပတ်သက်ပြီးတော့ခုသိရမှာပါတော့။နသကိနပရိနစာရီ။ကိုယ်တဏ္ဍမဖြစ်တဲ့စိတ်တွေဟာသူ့ဆွမ်းအားနဲ့သူ့ယတ်နေတာမဟုတ်ဘူးတဲ့။နောပိသကိနပရိနဒိဋ္ဌရီ။ဖြစ်လာတာလဲကိုယ်အစွမ်းတတ္တိနဲ့ကိုဖြစ်တာမဟုတ်ဘူးယက်တိနေတာလဲကိုယ်တတ္တိနဲ့ကိုယက်တိနေတာမဟုတ်ဘူးအထောက်အကူနဲ့ယက်တိနေတာထောက်ပတ်မရှိရင်လုံးဝမယက်တိနိုင်ဘူးပဲအရာပဲဖြစ်ဖြစ်အဲ့တော့ကိုယ်အစွမ်းစားနဲ့ကိုဖြစ်တာလဲမဟုတ်ဘူးကိုယ်အစွမ်းစားနဲ့ကိုယက်တိနေတာလဲမဟုတ်ဘူးပရဒ္ဓဝတ္တနုတိနောတခြားကအချောင်းတစ်ခုရဲ့အကူအညီနဲ့ဖြစ်နေကြတာဖြစ်လာတာလဲအကူအညီကြောင့်ဖြစ်တာနော်ယက်တိတာလေအခုညီကြောင့်ယက်တိနေတာစာယရိသင်္ခတာအတ္တတုတ်ပလားသင်္ခါရတရားမှန်သမျှဟာဖြစ်လာတာပဲဖြစ်ဖြစ်ယက်တိတာပဲဖြစ်ဖြစ်အတ္တထုတ်ပလားသူ့ကိုယ်ပိုင်ဆောင်ရွက်မှုအင်အားစလုံးဝမရှိဘူးကိုယ်အင်အားလုံးဝမရှိဘူးအဲ့တော့ကိုယ်ခန္ဓာကိုယ်လည်းစဉ်းစားကြည့်လိုက်နော်ပံ့ပိုးမှုတွေနဲ့ယက်နေကြပံပိုးမှုတွေကံစိတ်ဥတုအာဟာရအကြောင်းလေးပါနဲ့ပံပိုးထားလို့ဘဝမှာအသက်ရှင်တယ်။ချိုးရင်းသွားလို့ရှိရင်ရှက်တည်လို့မရတော့ဘူးလေ။အကြောင်းပြောက်သွားပျောက်သွားတော့တော့။ဒါမှမဟုတ်ပရပိစယတောစအဲ့ဒီတခြားအကြောင်းကြောင့်ဖြစ်လာရတာ။ပရအာရမဏအာရမဏတောသမုဒ္ဓိတာတခြားအကြောင်းကိုအကြောင်းပြုပြီးတော့ယက်တည်နေကြတာ။အာရမဏအာယုံဆိုတဲ့ပိစယအထောက်ပံ့ဆိုတာအဲ့ဒါတွေကိုမိပြုပြီးတော့အားလုံးဟာနော်ကိုယ်ပိုင်ဆန်းဆောင်မှုမဟုတ်ဘဲနဲ့မိတီးပြီးတော့ယက်တည်နေကြရတယ်ရှုပ်တရားနတ်တရားတွေအားလုံးဟာအကြောင်းတစ်ခုပေါ်မှာမိတီးယက်တည်နေကြတာအဲ့ဒါဆိုတာအဲ့ဒီလိုတည်သွားလို့ရှင်ဒိဋ္ဌိဝိသုဒ္ဓိနဲ့ကိဉ္ခာဝိတ္တနာဝိသုဒ္ဓိတန်တရားမရှိတော့ဘူးအကြောင်းနဲ့ပတ်သက်ပြီးတော့လွဲမှားတာမရှိတော့ဘူးအဲ့လိုဖြစ်လာအဲ့တော့ဝိပဿနာကိုအထုပ်ပုံအထုပ်နည်းတွေအားဓာအထိကအဲ့ဒီအရှင်ပြီးတော့ဉာဏ်စင်တက်သွားတာတွေကဉာဏ်စင်လေးအကြောင်းနည်းငယ်ပြပြဝိပဿနာစပြီးတော့ဖြကင်းနာတွေမလုပ်အောင်လဲပြောတဲ့ထဲမှာတော့ပါသွားပါပြီဖြကင်းနာဒါပဲသေချာပို့ပြီးတော့ clarify ဒီနေ့ဆက်ဆက်ဖြစ်အောင်ပြန်ပြောပြเนาะဝိပဿနာဆိုရဲဒီပညာရဲ့ကြီးကိုတိဆောက်ခြင်းနဲ့ဆိုလို့ရှိရင်ဒ
တိဆောင်မဲ့နေရာကွင်းကိုရှာဘယ်မှာတိဆောင်ရမလဲဆိုရင်ဒုက္ခသစ္စာမှာတိဆောင်မဲ့ယုတ်နံပေါ်မှာတိဆောင်မဲ့ခန္ဓာငါးပါးမှာတိဆောင်မဲ့တိဆောင်ဆိုတာဒီဝိပဿနာဉာဏ်အဲ့ဒီပေါ်မှာပြိုးသွားမှာ ground မရှိရင်အပင်ဆိုတာမရှိဘူးလေနော်ညီကြီးရှိမှပြိုးလို့ရတာလေအဆောက်ကလည်းညီကြီးရှိမှဆိုအဲ့တော့ဘယ်ပေါ်မှာရပ်မှာလဲဘယ်ပေါ်မှာရပ်မှာဆိုဝိပဿနာဉာဏ်ကိုတီထောင်ရင်လို့ရှိရင်ဘယ်မှာတီထောင်မှာဒုက္ခသစ္စာပေါ်မှာတီထောင်မရှိဘဲနဲ့သူလုံးလုံးမရဘူးလေသို့မဟုတ်ယုံနံတရားပေါ်မှာတီထောင်သို့မဟုတ်ခန္ဓာငါးပါးပေါ်မှာတီထောင်သို့မဟုတ်အာရဏဆန္ဒအဲ့ဒီခန္ဓာအာရဏယုံနံဒုက္ခသစ္စာဆိုဘယ်သွားရှာဘယ်မှာဖြစ်ရလဲကိုယ်စီမှာရှိနော်ပြည့်တာကိုယ်နဲ့ကိုယ်ပါဝန်ကျင်မှာအဲ့ဒါဒီပြည့်အဲ့ဒီပေါ်မှာဝိပဿနာကိုစပြုမယ်သိမယ်ဒီအကြောင်းလေးကိုသိမယ်သိပြီးတဲ့အခါသီလလုံးညောင်းအောင်ထိမယ်ဒါအထောက်ကူဖြစ်ဖို့အတွက်ဝိပဿနာတရားအထုတ်ပြီးဆိုလို့ရှိရင်အထောက်ကူဖြစ်ဖို့ဥပနိတ္တယပစ္စည်းနေနဲ့သီလပြီးရင်စိတ်တည်ငြိမ်မှုချိုးစားသီလဝိတ္တိစိတ်တဝိတ္တိဖြစ်ပြီးဆိုတဲ့အခါမှာကိုတိရမယ်အတိမင်္ဂန်နဲ့အတိကိုထားတရားဆိုတာမရှိဘူးယုံနေတာအန္တိနှမျိုးပဲရှိတယ်ဆိုတဲ့အတိကိုထားထားပြီးလို့ရှိရင်ဝိပဿနာအလုပ်ကိုစတော့မယ်ဘယ်လိုစမလဲဒီဟိုတဲ့တိုင်ဝိတ္တိမဲ့ပါဝိပဿနာစလုပ်ပြီးဆိုရင်ဘယ်ဟာစပုံဆိုခုနအရေးအခြေခံနေပြီးပြီးတဲ့နောက်စတာကိုပြောတာနော်ဝိပဿနာစရှုပြီးဆိုရင်ဝိပဿနာယကလာပသမတနာအာတိတဲ့ဝိပဿနာလုပ်ငန်းရဲ့အစသည်ရှုံးနံအာလုံကိုပေါင်းယုံပြီးတော့သုံးသပ်မှုအစဖြစ်ပါတယ်အာလုံကိုခြုံပြီးတော့လုပ်ပထမယုတ်ကိုကုန်ခြုံလုပ်ရှုတဲ့နံနေအာလုံကိုခြုံပြီးတော့လုပ်ကလာပသမတနာကလာပဆိုတာအစုလိုက်သမတနာအသိဉာဏ်နဲ့ပွတ်တိုက်ပေးတာစဉ်းဉဏ်နာသုံးသပ်တာ consideration contemplation လို့ပြောတာ။နော်။ရှုံးနေတဲ့ငုတစ်ခုချင်းမဟုတ်ဘူး။ပေါင်းလိုက်။ပေါင်းပြီးတော့အလုံးဟာတူတူပဲဆိုတာကိုစုပြီးတော့ရှုပါတယ်။ဒါဝိပဿနာစာ။အဲ့ဒါနဲ့ပတ်သက်ပြီးတော့ပဋိသင်္ဗိဒမဲ့မှာပါဟောတာ။အတ္တိဒါနာဂတပစ္စုပန္နနာဓမ္မနာသင်္ခိပိတဝါဝါဝဋ္ဌာနေပညာသမတနေညာနာ။သမတနာညာဆိုတာတဲ့။ရှုတည်နန္ဒီအတိတ်ကယုတ်နာမဲ့ဖြစ်ဖြစ်နာကယုတ်နာမဲ့ဖြစ်ဖြစ်ပစ္စုပန်ယုတ်နာမဲ့ဖြစ်ဖြစ်အဲ့ဒါတွေကိုကိုယ်ပေါင်းပြီးတော့တူတူပဲဆိုပြီးတော့သုံးသပ်ပါအတိတ်နာကပစ္စုပန်အကုန်လုံးတူတူပဲမနေ့ကလည်းဒီယုတ်နာမဲ့ဒီနေ့လည်းဒီယုတ်နာမဲ့နောက်ဖြစ်ကလည်းဒီယုတ်နာမဲ့ဆိုတဲ့ဘယ်တုန်းကပဲဖြစ်ဖြစ်ဒါတွေကယုတ်နာမဲ့ဖြစ်တယ်မနေ့ကရှုံနာအာလုံးကိုစုပေါင်းပြီးတော့ပြောတာစုပေါင်းပြီးတော့ဘယ်အရာမှမမြဲဘူးလို့စဉ်းကျင်သုံးသပ်ပါကျတော့ဆုံးလို့ရကဝိပဿနာဉာဏ်စအတိတ်ကိုလည်းရှုရမယ်အနာဂတ်ကိုလည်းရှုရမယ်ပစ္စုပ္ပန်ကိုလည်းရှုရမယ်ဒါပြောတာ message ကဒါပဲတချို့ကျတော့အဲအတိတ်မရှုကောင်းဘူးလို့အနာဂတ်မရှုရဘူးလို့ဝိပဿနာဆိုပစ္စုပ္ပန်ဆက်ဆက်ဆိုပြီးတော့ပြောကြတာတွေကလည်းရှိတယ်မလားသမန္တနာညာအစင်မှာအလုံးရှုမနေ့ကညာနေ့မနေ့ကဖြစ်တဲ့ဟာတွေမနေ့ကကုံဆုံးခဲ့ပြီခုကနေ့ဖြစ်စေတဲ့ဟာလည်းကုံဆုံးမယ်နာကမှလည်းပဲဒီတိုင်းပဲအလုံးထိုနည်းတကောင်ထိုနည်းတကောင်ပဲအဲ့လိုပေါင်းဆက်ပြီးတော့ဆင်ញင်ရမယ်လို့ပြောတာအကုန်လုံးအဲ့လိုဆင်ញင်သုံးသပ်တာကိုသမန္တနာညာလို့ခေါ်တယ်ဝိပဿနာညာအစမှာပေါင်းပြီးတော့ဆင်ញင်ပါတဲ့အဲ့ဒီမှာဝောဟာရနှစ်ခုရှိတယ်ကလာပသမတနာဆိုတဲ့ဝောဟာရရဲ့နေယဝိပဿနာဆိုတဲ့ဝောဟာရကလာပသမတနာဆိုတဲ့အတုံးငါတဲ့အိန္ဒိယနိုင်ငံသုံးဖြစ်တယ်စပုတိပဝါတိလို့ပြောတာမြတ်စွာဘုရားပွင့်တဲ့ဌိတာကဆရာတော်ကြီးတွေရှင်နေတဲ့ပုံကိုယ်ဒီအတုံးနဲ့၃၅ကလာပသမတနာ
ပေါင်းယုံသုံးသက်ခြင်းရုပ်တည်နာနေဦးပေါင်းယုံသုံးသက်ခြင်းမနေ့ကရုပ်ပဲဖြစ်ဖြစ်ဒီနေ့ရုပ်ပဲဖြစ်ဖြစ်နောက်လာမယ့်ရုပ်ပဲဖြစ်ဖြစ်ရုပ်ဆိုတာအလုံးတူတူပဲအနိစ္စကြီးပဲဒုက္ခကြီးပဲအနတ္တကြီးပေါင်းယုံသုံးသက်တာလို့ပြောတာနော်အဲ့ဒီလိုပေါင်းယုံသုံးသက်တာကလပတ္တနာနော်တိဟုချုံးကဆရာတော်တွေကတော့အဲ့ဒါကိုနေယဝိပဿနာလို့ခေါ်တယ် နေယဝိပဿနာဆိုတာမြတ်စွာဘုရားအနတ္တလက္ခဏသုံးပါးဟောတဲ့အတိုင်းရှံကိစီရူပံအတိဒါနာအတ္တပစ္စပန္နနော်အစ္ဆတံဝဘိဒံဝဆိုတဲ့ဟာတွေအကုန်လုံးပြောတာနော်ခိနဝပဏိတံဝယတုရိသန္တိကေဝတော့အဲ့ဒီရှုပ်တိရှုပ်မှန်သမျှဖေရုံကအတိတ်ကယုတ်ဖြစ်စေအနာကယုတ်ဖြစ်စေ ပစ္စပန်ယုတ်ဖြစ်စေနော်နော်အစ္ဆဒယုတ်ဖြစ်စေပိဋကမှာရှိတဲ့ယုတ်ဖြစ်စေဝိရယုတ်ဖြစ်စေနိရယုတ်ဖြစ်စေနောက်မြင့်မြတ်တဲ့ယုတ်ဖြစ်စေအောက်တန်းကြတဲ့ယုတ်ဖြစ်ရှုံးမှန်သမျှစတမျိုးနဲ့ကြည့်ပြီးတော့ယုတ်မှန်သမျှအားလုံးအိဋ္ဌာချိပဲအဲ့လိုပေါင်းယုံသုံးသက်တာအဲ့တော့စပြီးတော့ဝိပဿနာလုပ်ပြီးဆိုရင်တွေ့ကြည့်ပေါ့ငါအခုဒီယုတ်ဖြစ်နေတာ မနေ့ကလည်းဒီယုတ်ဖြစ်ဒီနေ့လည်းဒီယုတ်တွေယုတ်တွေဟာတူတူပဲဒီယုတ်ဖြစ်ဆိုတာအတူတူပဲလို့ပြောတာရုပ်သဘောအနေနဲ့တူတူပဲမနေ့ကယုတ်ကဒီနေ့ရှိနေတာပြောတာမဟုတ်ဘူးเนาะမနေ့ကယုတ်လည်းယုတ်ဖြစ်เนาะမနေ့တုန်းကယုတ်ဖြစ်ဖြစ်ကနေ့ယုတ်ဖြစ်ဖြစ်အားလုံးဟာပေါင်းထဲမှာစုလိုက်မယ်ဆိုလို့ရှိရင်တို့ရဲ့လက္ခဏာသည်ပြောင်းလဲပြည့်စည်ခြင်းလက္ခဏာမှာရှိတယ်ဝေဒန
ဖြစ်ဖြစ်အစ္စဒဝေဒနာပဲဖြစ်ဖြစ်ပိဋကကိုယ်ရဲ့ခံစားချက်ပဲဖြစ်ဖြစ်သူခံစားချက်ပဲဖြစ်ဖြစ်တိဒါတဲ့ဟာပဲဖြစ်ဖြစ်မတိဒါတာပဲဖြစ်ဝေဒနာဆိုလို့ရှိရင်တိတိုင်းပဲခံစားရတဲ့သဘောရှိတယ်ဒီလိုသုံးသပ်ပါပဲပြောတာအလုံးတူတူပဲဆိုတော့သုံးသပ်ပြအဲ့ဒါတမန္တနာညာနော်တမန္တနာညာနဲ့တူတူ အဲ့ဒါတုံးသက်ပါများလာတာတုံးသက်လို့ဖြစ်လာတဲ့အသိဉာဏ်လေးကိုသမထနာညာလို့ခေါ်တယ်အဲ့ဒီသမထနာညာပြီးတဲ့အခါမှာဥရိယပြညာကိုတက်တယ်တက်တဲ့ဆိုတော့ကိုယ့်ကိုခုံတက်တာပြောတာမဟုတ်ဘူးအသိဉာဏ်ကတက်လာတာကိုပြောတာတခါတည်းတချို့ပြောကြတယ်မို့လားတရားတွေပထမနာတော့နားမလဲဘူးဒီကကနားလိုက်တော့နားလဲတာအဲ့လိုဉာဏ်တက်လာတာကိုပြောတာသိညာဆိုတော့တုံးတက်လား အဲ့ဒီမှာဥရိယပြညာကြတော့ဘာပြောပဋိသမိတာမဲ့မှာရှင်းပြတာပစ္စုပန်နံဓမ္မနဥပရိနာမနုပတနာပြနုပတနေပညာဥရိယပြနုပတနေညာနာအဲ့ဒီမှာဥရိယပြညာကြတော့ပစ္စုပန်တရားတဲ့သူကြတော့အတိတ်ကိုရှုစရာမဟုတ်တော့ဘူးအနာဂတ်ကိုလည်းရှုတာမဟုတ်ဘူးပစ္စုပန်ဆက်ဆက်ဆိုတာဥရိယပြညာ ပြောနော်ပစ္စုပန်ကိုကြည့်အခုဖြစ်ခိုက်ကလေးတွေဟာပြောင်းလဲသွားတာကိုကြည့်အခုစိတ်တွေဟာအခုဖြစ်ပြီးအခုပြောင်းသွားတာကိုယ့်ရဲ့စိတ်ခံစားချက်တွေဟာအခုဖြစ်ပြီးအခုပြောင်းသွားတာဖြစ်တာကိုလည်းသိလိုက်တယ်ပြတ်တာကိုလည်းသိတယ်ဒါကြောင့်ပစ္စုပန်နာအကြောင်းကိုဆွဲ၍ဖြစ်လာတဲ့ရုပ်တရားဖြစ်စေနန္တရားဖြစ်စေဝိပရိနာမနုနာနုပတ္တိပညာ ပြောင်းသွားတဲ့သဘောကိုကြည့်တာအဲ့တော့ဒီမှာပစ္စုပန်ဆိုတာဘယ်ပစ္စုပန်ကိုပြောတာတုံးဆိုလို့ရှိရင်ပစ္စုပန်ကလည်းအမျိုးမျိုးရှိတယ်ခဏပစ္စုပန်ဆိုဖြစ်ခိုက်ဒီနေရာမှာအဲ့ဒီဖြစ်ခိုက်ကိုသိဖို့ပြောတာမဟုတ်ဘူးအဲ့ဒါတော့မျိုးနဲ့ဖြစ်ခိုက်ပစ္စုပန်မဟုတ်ဘူးเนาะဥပမာမဲ့ဆိုရင်အခုအတန်တစ်ခုထုတ်လိုက်တယ်ကာလို့ပြောလိုက်ကာဆိုတဲ့အတန်လေးကြားတဲ့ခိုက်ဒ
Mending lau yoni me kaka kaka. Era tanda di besok mana kor. Aku dia awe kuna ya ni sare. Kucheni mabidi ra tanda di besok. Eri besok bangu piora alum mada. Besok bangga niu miu sire. Kena besok bang sire. Kena besok bang sa. Kuche kupye ku tidak niu. Era niu ara gonom chenai mu. Tanda di ni we maya me.
ตันติสระผิสสินตะคูผิสสินตะคูกรรมฐานถ่ายนี่เองกรรมฐานถ่ายนี่เนี่ยผิสสินตะคูหอดบ่ล่ะทมิสานี่ผิสสินตะคูไอ้นี่ผิสสินตะคูสกาเปาะนี่เองเนี่ยผิสสินตะคูกิสสะตะคูลงน่ะมาปี้ได้ล่ะอะล่ะผิสสินตันติปิสุปันก็ขอเลยขณะปิสุปันตันติปิสุปันอัตถะปิสุปันสออไตยตาบวะ กันตะตะคูอะลุอปิสุปันเนี่ยမျိုးရှိတယ်တယ်မယ်ခုဥရိယဗျာဉာဏ်เนี่ยယူရမယ်ပစ္စုပန်ကတော့တန်တတိပစ္စုပန်လို့ခေါ်တယ်ဖြစ်နေတဲ့ဖြစ်စဉ်တကူဥပမာမျက်စိကနေမြင်ပြီးတော့မြင်သိစိတ်တွေဖြစ်နေတယ်တကူတည်းဖြစ်တာမဟုတ်အများကြီးဖြစ်မြင်တာကိုအကြောင်းပြုပြီးတော့မြင်သိစိတ်တွေဖြစ်နေအဲ့ဒီမြင်သိစိတ်တွေဖြစ်နေတာဝချိဒါတန်တတိပစ္စုပန်စိတ်ရဲ့ပြောင်းလဲနေမှုတွေကိုကြည့်ရမယ်အဲ
ဝိပရိနာမနုပတ္တိပြောင်းလဲပျက်စီးသွားတာတွေကိုရှုမြင်တဲ့ပညာတိဥရိယဗျာနုပတ္တိဉာဏဥရိယဗျာဉာဏ်ဖြစ်ပါလေသူပြောတာเนาะအဲ့ဒါကြတော့သုပ္ပံဖြစ်စဉ်ကိုသိဖို့လိုတယ်ဖြစ်လာတဲ့အခိုက်သိဖို့လိုတယ်ဖြစ်လာတဲ့တဏ္ဍိဖြစ်စဉ်တစ်ခုမှသိဖို့လိုတယ်ဘာမဲ့စိတ်ဆိုးဒေါသထွက်နေဒေါသဖြစ်နေတဲ့ဖြစ်စဉ်သိလောဘဖြစ်နေလောဘဖြစ်နေတဲ့ဖြစ်စဉ်သိကိုယ်ရင်နေမှာဖြစ်နေတဲ့ဖြစ်စဉ်တစ်ခုမတိမြဲဘူးဆိုတာကိုသိဥရိယဗျာညာနောက်တစ်ခါဘင်ကညာကြတော့ तू อ่ะသူ့ရဲ့အစင်းမြင့်သွားတယ်ဘင်ကညာကြတော့အာရမဏပဋိသင်္ခာဘင်ကနုပတ္တိပညာဝိပတ္တိညာနံ ਨੇ သူ့ကြမှာဝိပတ္တနာညာအစစ်ဖြစ်တာ तू อ่ะဒါပဋိသမိရမေကအာရမဏပဋိသင်္ခာအာယုံကိုတိပြီးတဲ့နောက်မှာဘင်္ဂနုပတ္တိအဲ့ဒီအာယုံကိုတိတဲ့စိတ်ပြီးပြတ်သွားတာကိုမြင်တဲ့မှာဖြစ်တဲ့ပညာသည်ဝိပတ္တိပညာဝိပဿနာပညာဖြစ်တယ်အဲ့ဒါကြတော့ဘာပြောတာတုံးဆိုလို့ရှိရင်သူကြတော့ပို့ပြီးတော့ရင်းချက်လာတဲ့အခါမှာဥပမာဒုက္ခဝေဒနာဖြစ်လို့ဒုက္ခဝေဒနာကိုရှုလိုက်တယ်ဒုက္ခဝေဒနာဖြစ်လာတာကိုလည်းသိလိုက်တယ်ဒုက္ခဝေဒနာပြတ်သွားတာကိုလည်းသိလိုက်တယ်နော်ရတဲ့ခံစားမှုတွေတစ်ခုဖြစ်လာတယ်ပြီးရင်ပြတ်သွားတာသိရတယ်ခံစားမှုတွေပြတ်သွားတာသိတယ်ဖြစ်တာကိုသိလိုက်တယ်အဲ့ဒီမှာဖင်ကားညာရောက်တဲ့အခါကျတော့ခံစားမှုဝေဒနာလေးပြတ်သွားတာလည်းသိလိုက်တယ်အဲ့ဒီခံစားမှုဝေဒနာပြတ်သွားတာကိုသိတဲ့ညာရဲ့ပြတ်သွားတာကိုလည်းသိလိုက်တယ်တစ်စင်တော့သိတယ်တခုပြတ်တာတခုလည်းပြတ်တာမဟုတ်ဥပမာထွက်လေဝင်လေမှတ်နေလို့ရှင်ထွက်လေဝင်လေလေးပြတ်သွားတယ်ထွက်လေဝင်လေတိတဲ့စိတ်ကလည်းတပါးလည်းပြတ်သွားတယ်အဲ့ဒါကိုပြောတာညာတင်းစာညာနင်းစာဥပ္ပိဝိပတ္တိစာတိစရာလည်းပြတ်တယ်တိနေတဲ့ညာကလည်းပြတ်သွားတယ်နှစ်ခုစလုံးမကြံတော့ဘူးလေသူကြတော့ခင်ကညာရောက်တဲ့အခါကျတော့ဆုလိုရကအရှုခံအာယုံကလည်းပြတ်သွားတယ်ရှုတဲ့ညံကလည်းပြတ်သွားတယ်အရှုခံလည်းပြတ်တယ်ရှုညံလည်းပြတ်တယ်လို့ပြောလို့ရတယ်နှစ်ခုစလုံးမြင်တာပထမတော့အရှုခံအာယုံလေးပြတ်တာပဲသိတယ်ရှုတဲ့ညံကတော့မြဲနေသလိုဖြစ်လိုက်ရှုနေတယ်ဆိုတော့သူကမြဲနေသလိုဖြစ်တယ်မဟုတ်ဘူးအရှုခံအာယုံပြတ်တယ်လို့ရှုညံလည်းပြတ်နေတယ်အဲ့ဒါလို့သိလာပြီဆိုလို့ရှိရင်တော့ဖင်ကညံလို့ခေါ်တယ်ပဋိသင်္ခါရမဲ့မှာတော့ဝိပဿနာဉာဏ်လို့သုံးတယ်။ဘာဖြစ်လို့သုံးလို့ဆိုသူသိချရှင်းပြထားတယ်နော်။အာယုံလေးတစ်ခုကိုပြတ်သွားတာကိုဆင်ញင်ပြီးတော့သိတဲ့ဉာဏ်။အဲ့ဒီသိတဲ့ဉာဏ်ကိုပဲနော်။သိတဲ့ဉာဏ်ရဲ့ပြတ်မှုကိုသိတာ။အာယုံကိုပြတ်တဲ့အာယုံပြတ်မှန်းသိတဲ့ဉာဏ်ကတစ်ခု။အာယုံလေးကိုရှုနေတဲ့အရှုကံချုပ်သွားတာကိုသိတဲ့ဉာဏ်ကတစ်ခု။အဲ့ဒီရှုတဲ့ညံချုပ်သွားတာကိုနောက်ညံတစ်ခွထပ်သိတယ်။အဲ့လိုခွင်းဆက်မိနေတာပေါ့နော်။အာယုံချုပ်သွားတာလည်းသိတယ်။အဲ့ဒီအာယုံချုပ်တာကိုသိတဲ့ညံပြတ်သွားတာလည်းသိလိုက်တယ်။နောက်ကတစ်ခုလိုက်တာ။အဲ့ဒါကိုပင်ကညံ။အဲ့ဒီပင်ကညံသည်ဝိပဿနာညံဖြစ်ပြီးတော့ပင်ကနုပတ္တနာယဧဝဝိပဿနာတိခံပါပုတ္တံတိ
Pinga nubadana nyandi dalian wibadana ye trotei bar. Pinga nyan wibadana lan sobe. No, she ma pibia shira ma shuro tu ma pibia kongari. Tamo wito di ma male ane sada ya. Parma koti. Pinga nyan ha ane sada lan sona na piora. A pia pe mien ora ana tu. Era wibadana lan nyan kongari. Chande hariga, oh chau siya jive, sebiya siya jive, ti tinga rade hariku, sunlum ma kaume, rima sakalung nalung sire, yitara, mong si tu lu nyali, da chande salung ne yiru si, mong si tu sa sluta, kuwa leslo laida, ko so kai mtau, tinga rade hariku, leslo lai chenna, no, lu chenna. Ere lo mo bene salong na lo ne mo si tu lo tong lo shen lo chen na. Lo ta ne lo ta na ko shi. Da kata ni jan da chua ha du ho ma so na de du le shi. Ma so na de bo go le shi. Ero cha ra ne cha ra na ko shi le mo la. Cha ra tu a tu cha pa ra. Cha ra pa yo ga pa ra. Kwe re kwe re ma du kwe ra tu a tu kwe toa. Kwe ra de yo ga kwe ra. Eridu, segala orang ini mah, mesti tu sen lucina, mesti tu kami ada sahaja, mesti tu kami ada sahaja, so kami terhadap mukhlab jechen. Mereka pemimpin terhadap kami, kau lihat mereka jasim terhadap mukhlab jechen. Mereka mandi, ngamet ngatih mira mereka pemain. Lihat yang orang ngah, mereka mandi dia kajar, lupa juga. Lalu tengkarat dia itu, dia itu temilo sokai mitar. Tiada dia itu kajarat lebih jen. Mau situ, nak khusi dia itu. Tapi betul, no. Sabir emarok. Mau situ tu, iya dia itu. Mau situ tu, iya lucen dia itu dah. Mau situ semua lucen. Lontar lo, betul. Lontar gua lontar, lontar lebih lagi. Ero, eri, mesti juga menyadar nyanyu sehari ya, senjeng elup sejauh ini. Dah wibadan Allah nyawu ni. Ero, wibadan Allah nyawu mah, kucu saya mah, pengannya senjeng yang kucu saya dah. Eri cikau, kucu saya bodoh ni. Jangan dia ro, tu doa ada, ye je lah reka, dua kali ni piang lara website. Cuka tua ramah, tapi ni sedukan ada we atau tak ni. Ero. Wibadana lancang no, jadi sami lau babi ada langsung. Wibadana sura ada dulu awam. Pide, kuda nama hari di nyanyi pima, kucenet langsir. Makan apa pide? Raja mu, aloha, nyasabja hore dan ating kaya wibuda. Si, mau kelang, cene wibadana cense. Tajamin itu orang wibadana cinci, tidak ada ngucin kamilo. Tidak mungkin belum yau cinci apa sih awal, tidak mungkin awal. Cincin cukup punya atau nanya pasi kundi. Ini nenek yang mana tiku ni ukala senyian cempa pulu adi tu tema depan dia wanita seling yui ludiamu ke samia sahaja jama pibare siarap yaji teh esa swa ludiam naya entue siarap yaji ikapia karaka apie kucami ama sahaja bibaya panca apare. Ini dia lusi miapa jawab do, utai doa kai, ini wemi dasaruma, tema buda ting dongze, mahatye situ, bojoji sowen do tandan doe, tatami miresaruma, tema buda ngade, kemeroji utiau aji suwe, do
di pinggara teri, jema wihara, dema yeda, ma sialima, dema buda, tingtongze. Pemio ni, dema mesui ni, ma miama, dema buda, nasek ngade, ngadongce. Miba buba miya aji zuyue, do jimpong, taiwan nangema, dema buda, ngadengce. Ati di luren thabare. Tadu anu modana ko sujava kamiya. Salabi ukemawe tomomo e tami mamizutan ma itinzajo siyasan hote siyangu miuma tamabuza te ingaze ludanbi yamshibare. Salabi, Napamiba Mia Amutaiwe, Gojotu Tongse, Mapweninizo, Tami Makinkento, Sing Awen, Simeon Sanzani, San Yangwe Midazuruma, Tamabuza, Tengaze, Lurambi and Pibare. Salabi, Guzo Milwe, Manai Nai Wen, Ta, Swan Te Ao, Pai Pong Pye, Petro Nai, Sato Di Yang Wai Yemi Dazu Ru Ma, Dhamma Buza, Tein Nase, Luran Bi Yen Phi Ba Re. Salabi, U Tan Nai Thun, Dho Cho Su Thuy, Ta, Mau yang naik tu, mau main dalam dah tu rumah, cuma buza sedih ludaan biar cebare. Selebi ucap wen, doten di awang ta, mau teh awang demi macam lewe dah tu rumah, cuma buza sedih ludaan biar cebare. Salabi, U A Wampyo, Dosamye, Nyadira Sira Dina Nye, Pemyo Zong Yangwaye, Midazuruma, Siyarao Yi Sibri Dibin Dwe, Sede Ludan Biyan Pibare. Salabi, Yango Myone, Utaolwen, Tonunu Yimi Dazuruma, Dhamma Buza Sede, Ludan Biyan Phibare. Salabi, Mikini, Domya Miago, Yizu Yue, Unne Myohan, Tonweni U, Two Dragons Lubricant, Lubricants, trading with Dazuruma, Dhamma Buza, Ngade, Ludan Biyan Phibare. Salabi, Ulamien, Domama, Tami, Dauta Tanna Se, Dauta Rupa Se, with Dazuruma, Dhamma Buza, Ngade, Ludan Biyan Phibare.
ကိုပြေဖြိုးလိုက်မတ်နိုင်နိုင်မောတာရဲတန်လွင်တမီမေတန်တင်ချူနီလပြားရီမိသားစုတို့မှာဓမ္မပူဇာငါးသိန်းလူတန်းပေးရန်ဖြစ်ပါတယ်။ Salabi Usai San Nwain Do Sing Sing E Mi Dadu Ruma Dhamma Buza Nga Dei Lunan Biyan Phipare Salabi Uthai Sanwin Doyu Monsu Tami Tiri Thai San Ta Nyan Thamya Dara International School Ma Dhamma Buza Nga Dei Lutan Biyan Phipare. Salabi Uthathun U Dho Emiya Mo Tami Miat Tan Zin Chu Vidhazuru Ma Dhamma Buza Nga De Lutan Biyan Phipare. Dr. Myo Wen Din, Dhammo Papa Wen, Ta Mao Mya Heng Thet Mithasuru Ma, Dhamma Buza Nga Dei Lutan Biyan Phipare. Chane, Aron Zon Lushin, Dr. Zho Wen, Dr. King Emiya Mithasuru, Ne Zon Lushin, Dr. Tien Thun, Dr. Tien La, Tami Dr. Su Yen Thun, Talking in nine, Domin Mian Tan, Do E Kai, Domumu Kai, Do Duda Ao, Dom Me Twen Nine, Do Piu Pia Mian, Tengay Yen Dazuru Ma, Son Sakat Luda Mare, Ta Du Anu Modana Khosu Java Kamiya. Jesu Shien Pa Ganyi, Uba Ba Ne Mi Ganyi, Do Yen Tan A Yi Zu Yue, Na Wara, Uba Mi Dazuru Ma, Dhamma Buddha Tong De, Tomimiyasan, Shimiyasan, Midhazuruma, Dhamma Buddha Dattei. Uttap Pai Mu, Matte Sulai, Midhazuruma, Dhamma Buddha Nattei. Maung Pai Sikoko, Midhazuruma, Dhamma Buddha Dattei. Phaganyi Ulamiya Yizuwe, Siyale, Mappo Nyasari, Midhazuruma, Dhamma Buddha Dattei. Usuwen, Dokkingendam, Midhazuruma Dattei. Uttanwen, Domomo, Midhazuruma Dattei. Uttanzen, Dommi Tattha, Midhazuruma Dattei. Utandeyao Midhazuruma Dattei, Ujjolweu Midhazuruma Dattei, Kwellondu Miva Miha Yizuwe, Donne Zakhai Midhazuruma Dattei, Shwewa Aung Chaung Yogi Ma Midhazuruma Dattei, Unyowwe Midhazuruma Dattei, Uyemienphe Midhazuruma Dattei, Udainthe Midhazuruma Dattei, Unnagate Na Monomadazuruma Dattei, Dosante Midhazuruma Dattei, Utanai Midhazuruma Dattei, Uho Lai Midhazuruma Dattei. Upomo Midhazuruma Dattei. Docho Pyong Dodira Aung Midhazuruma. Chiang Nga Dei. Do Yi Te Do Uma Chu. Do Twi Twi Mo Midhazuruma Chiang Le Dei. Kwellondu Usei Mie. Sen Ni Pye Yizu Yue. Do Khen Le Dei Midhazuruma Chiang Tong Dei. Do Shu Ye Midhazuruma Dattei. Udi La Kho Ko La Chau Se Ma Mui Ne Kudu Pye. Dhamma Buddha Tong Dei, Do Tina Thomye Midhazuruma Nattei, Kua Wien Manne Imao Midhazuruma Nattei, Kua Wien Manne Imao Midhazuruma Salabhi Tattei, Uso Meyen Doye Midhazuruma Tattei, Kuso Limya Masu Su Tue Nai Midhazuruma Tattei, Umyo Domomolue Midhazuruma Nattei,
အတီးတီးလူဒန်းထားပါတယ်အများကိုစားဒေါက်တာမင်းသိန်းလိုင်မှလူဒန်းပေးရန်ဖြစ်ပါတယ်ကျေးဇူးရှင်ဆရာတော်ဖျားယနေ့လူဒန်းရပါတော့ကောင်းမှုအဆုစုတို့အတွေ့ တရားလူရှင်များဆွန့်လူရှင်များနဲ့အတူတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့သုံးဆက်တပုံကျင်လင်ကုန်သောလူနက်မြမဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေဆက်သွန်ချဝေမြလိုကြသည့်ဖြစ်ပါ၍ရေဆက်ချတရားဟောကြားချင်းမြတ်တော်မူပါယံဖရာတပည့်တော်ခြေတော်အစုံဥခ၍ရိုသေးစွာလျှောက်ထားအပ်ပါသည်ဖရာ ဆရာအရှင်ဖေရာရှင်ဖေရာရွေးတော်တို့သည်ရွေးတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလေရရှိမသာလေနိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောက်ပြုနိုင်ပါသောကြောင့်မြတ်မောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်စိတ္တံကြလေရရှိစေရန်ဘာတပိ ရှင်ကျင်ပါပြုလို့ကြ၍ပြုလို့ကြ၍အမတ္တဌာနဓမ္မဌာနတရားအလှတော်ကိုတရားအလှတော်ကိုပေးတူကြပါကုန်၏ပေးတူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုရှုသိပေးမြတ်စွာရှုသိပေးမြတ်စွာမမတ္တာတာမမတ္တာတာအာယုန်ထားလျေအာယုန်ထားလျေတရားကြပါကုန်၏တရားတော်မြတ်ကို အတ္တဝုထုအာဟုစုစုတို့ရှင်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုအထုပြုလို့ကြရသောအာဟုပြုလို့ကြရသောဤကောင်းမှုဤကုသိုလ်စုစုသည်၎င်းပူဇော်ကြပါကုန်၏သံဃာတော်ပူဇော်ကြပါကုန်၏သီလရှင်သီလရှင်ယောဂီသူတို့ဆင်တို့အားပူဇော်ကြပါကုန်၏အပရိသတ်တို့အား အဟာရဒါနအလှကိုလူရညပါကုန်၏ဝေယဝိစ္စအဖုကိစ္စတို့ကိုဆောင်ရွက်ကြပါကုန်၏ယနေ့ယခုအထုပြုလို့ရသောဤကုသိုလ်ကောင်းမှုအစုစုသည်၎င်းနိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ ဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှုဤကောင်းမှုဤဘုရားကိုဘုရားကိုအမိအဖအမိအဖဖိုးဖွာဘုရားဆွေမျိုးညာတိတို့အားဆွေမျိုးညာတိတို့အားကုသိုလ်အမြဝေငါပါကုန်ဤကုသိုလ်အမြဝေငါပါကုန်ဤ ဤတော်တို့ဤတော်တို့နေထိုင်ရာနေထိုင်ရာယောယောတိတာအတိတိတို့၌ရှိကြကုန်သောရှိကြကုန်သောနတ်ဘုံတို့အားကုသိုလ်အမြဝေငါပါကုန်ဤဝေငါပါကုန်ဤအာသနာတော်ဆောင်၌ဒုက္ခဆောင်၌တို့အားကုသိုလ်အမြဝေငါပါကုန်ဤ သုံးဆက်တပုံးကျင်းလီကုန်သောကုသိုလ်အမြကုသိုလ်အမြကုသိုလ်ရကြကုန်သည်ဖြစ်၍ကုသိုလ်ရကြကုန်သည်ဖြစ်၍ကုသိုလ်နှစ်ဖြာကုသိုလ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်